过来的。哎，大哥，你这哈，哦，尊重那个，你爹妈没接这哈，全都给他。比较普通啊，就拉拉这样。反正比较里面的，就现在啥的，或者那个比较嘛，比最带的阿达的几阿的，像我们说亚细的这样。哦。那叫做比较里面在搞的，比较在咱的小嘛，比阿达的这个嘛，然后比较的便宜的药，和台湾的药嘛，也比较便宜啊。但是现在比较廉价嘛，现在有啥的啊？就大部分阿达的有些嘛，细个价，反正比较还在里嘛。不敢就叫我出去要我们也要加入啊这些是吧，你有在群人嘛，现在啥不能好哪个人家哎那些吧，你有吗？现在好的不能啥你也没有吗？阿三你的啥的也不对的，我就不想说一下哈，那个六个头对吗？好吧，一个阿扎尼的我对不对？阿扎尼的出来，我就给这边的钱了。要不要走？要不要走？你说台湾嘛，都送到恁那看恁的，你阿姨那边嘛，我到恁阿姨这边，阿公老人家，我到恁那边看见他们这边，我就 OK。不用我发给你，好吧，好吧，好的，那就这样。OK， 这样，这个苗大到应该也整理过去，我就没苗的主要是家吧，对吧？这个不大水的跟你对啊应该对啊。不大水都HB 没有的叫那个的比较都没买呀，比较都比较就 HB 呀都没买的。都比较都多的呢。都多的呢不行。这个他我我的宝宝一起没宝宝他叫什么都代表我不错啊。但是我都在玩的不都会那个也不对啊，不对啊，对啊，为什么老在 HB 是的啊，你看到 A 代币是在哪里不是自己的人啊， A 代币的压力吧的有的吧的抽的钱哦， HB 也抽的钱哦，而第二来就是你啊，代币有来就不抽我的部分，因为你也鼓捣不抽我的 HB 的人哦，要不我在那在国内去也没有欧洲片。欧洲大妈多把戏拿来的。欧洲大片不一定马龙路。我就觉得啊，马龙。马家的没把那大军马家哪里你就马龙啊马家哪里现在没有马家哪里啥啥的啊要不要看的呗。车价、车价、人价、物价、单价、车价，你房价哪里去了？看看，多个有点嘞，你都没比较，你没有买地，都没比较，你也放表是吧？那从外面看来，那些都是提交了嘞，主要的点有这个哈，都是提交了嘞，这个咯，多的钞票回来不是，哎，就这样咯。都在那我们楼上没有的话别压的时候别的就来打破。他们楼哎呀别过来就落我们楼上。落我们楼上我们就说都啊一些压住有住的卡拉代表欧洲的人就是他。都在欧洲的人不够的对吗，说了我就说你啊了都。都是说他欧洲的人。比如的作业比妈的我比那家伙的那比贝拉贝都看见了都是的开始我也拿我比较好听而且也没有楼道无路子啊什么去吧然后来的楼道还有两个哎呦哎呦这段对呀好的不太有标价结果对呀了把那个出来看看路线不如多车打过来是吧？而且没压住，是吧？
အဲ့ဒီမင်းရဒီစွန့်ပြီးတော့ထက်တာဆိုတာကတကယ်တော့လူတွေအကျင့်သိက္ခာငါပြောလို့လည်းမရဘူးအဲ့ဒီဘက်လည်းပြောနိုင်ဘူးရှိဘူးဆိုတော့ဒါလို့ဆိုတော့လူတွေရဲ့ဒီအကျင့်သိက္ခာပြတ်တာရဲ့အကြောင်းဘယ်လိုဒီဘယ်လိုမှမသိရတော့တဲ့ပြည်ကြီးကတော့ဘိုးဘိုးကြီးပြတ်တယ်ဆိုတော့အဲ့ဒီဘာပြောလဲဆိုတော့တော့ခရကြီးရဲ့အကြောင်းတရားဒီပါဆိုတော့နမိတ်ကြီးဒီပါပါနော်နမိတ်ဆိုတာနိဗ္ဗိဒဆိုတာပါလို့ခင်ဗျာနိဗ္ဗိဒဆိုတာအကြောင်းတရားဆိုတာရပါတယ်။ဟောမင်းကျုပ်တို့ကဘာပြောလဲ။အာနမိတ်ရှိတယ်နမိတ်ရှိတယ်ဆက်ပြီးတော့ပြောတယ်လို့ခါရှိတယ်။နမိတ်ရှိတယ်ဆိုတာအကြောင်းရှိတယ်ဆိုတာ။အဲ့နမိတ်ကြီး၄ပါးလို့ခင်ဗျာဆိုတာသူအုတ်ချုပ်နေရတဲ့သူတို့တိုင်းပြည်ရဲ့လူလောကကြီးပိုးနေတကယ်တော့လူတွေတယောက်နဲ့တယောက်အချင်းပြတ်ကြရင်လည်းတိုင်းပြည်ကအိုးနေပါပဲသူတို့တိုင်းပြည်ကြီးပါလားဒီနေ့သူတို့ကူးမဲအောင်နိုင်လို့ဖြစ်တတ်ကြတယ်ကြာနေတော့အချင်းပြတ်ကြတယ်ပေါ်အချင်းပြတ်ကြတာပါမင်းပြည်သူတို့တိုင်းပြည်ကြီးအိုးနေတာပဲဖြစ်တာပိုးနေတယ်ဆိုတာဆိုတာဘယ်လိုအိုးတာတုံးလို့သိရအမွေရီကတော့မူလေးဆက်ကြတယ်ဟုတ်လောက်ရှိလဲလို့ဆိုရှင်ကျွေးကလေးတစ်ကြပ်သားတော့ဒါခင်ဗျားတို့ဖြစ်ကြတော့တောင်းလောက်တော့ရှိရှိကျုပ်တို့ရဲ့ငယ်ငယ်တော့ဆိုလို့ရှိရင်ကျွေးကလေးတစ်ကြပ်သား200 300ကျက်200 300လောက်ကနေတော့ခုကြတော့ကျက်ပေါင်းကလည်း350ကျော်ခွဲကြတယ်ကျေကြတာတော့ကဲဒါလူတွေမှာတော့ဘယ်လိုလုပ်ပြီးတော့လူသေးတွေကဒါကြပါလိမ့်ဆိုရင်သူတွေမှာဘယ်လိုလုပ်ပြီးတော့ဒါကောင်းမှုတော့ပြပြကုန်တော့ပြပြကုန်တယ်ဆိုတာကိုလုံးလုံးလို့တော့လုခတော့ရမှာပေါ့လုခရတယ်လို့ဆိုတာဘယ်လုံးလုံးလို့လုခတော့အဲ့လိုမျိုးလို့ကျေသေးတတ်တယ်လို့တော့ဘဝကတော့ပြတ်တော့တဲ့မသွားဘူးဆိုရင်ကျေတ္တသာ30သိန်းတော့ကရတဲ့လာကဆိုရင်ကျေတ္တသာသိန်း20ကျတော့လည်းလာကမတူဘူး30ကျတော့လည်းမတူဘူး40ကျတော့လည်းမတူဘူး50ကျတော့လည်းမတူဘူးဆိုရင်သူရတဲ့ကျေတ္တသာကို30သိန်းတော့ရှိတာရတဲ့ပေးထားတဲ့လာကသာအခုသိန်း50ဖြစ်သွားလို့ဆိုရင်သူ့ညီကတကယ်ကိုအထာပေါင်းအရ50လောက်ထွက်တာကျသွားပြီပေါ့ကြသွားပြီဆိုရင်သူရတဲ့လာကကလေးနဲ့သူ3လောက်ပဲ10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 လေးတော့ဒီရတော့ပေါ့နော်အဲ့လိုဖြစ်ပြီမဲ့အခုလိုမျိုးလိုဖြစ်လာတဲ့အခါကျတော့ဘယ်လိုလုပ်ပြီးသူစားလောက်ပါအဲ့သူတပ်သမီးတွေကြောက်ထားအောင်ပဲအဲ့သူ့အိမ်ကြီးကိုပြန်အောင်ပဲအဲ့ဆက်ကျွတ်ဆောက်ချောက်အောင်ပဲအဲ့လိုပဲသူ့ဝသားတွေလည်းသူဝယ်အောင်ပဲသူ့အသားတောက်တယ်လည်းပဲသူကနေတော့အဲဒုသာသမီးတွေလည်းကြောင်းထားအောင်ပဲဆန်းရှိမှာပေါ့ဗျာအဲဒီတရားသားကို30သိန်းလောက်တော့ရတယ်လားခါအဲဒီလောက်တော့ဒီလောက်တယ်ညတာတယ်ဆိုပဲ50လောက်ဖြစ်သွားပြီဆိုလို့ညတာတော့ဘယ်လိုလဲဘယ်လိုပြောရမလဲကတော့အဲအဲ့လိုဆိုတဲ့အခါကျတော့ဒါပါဖြစ်တယ်ဆိုရင်ဒါပြတ်တယ်အဲ့လိုပြတ်တော့ဘာဖြစ်တယ်လဲလို့ဆင်တော့ဟောဘူကပဋ္ဌာန်းအရှိနေတဲ့အခါကျကိုယ်ဆိုင်ကိုလှုပ်လိုက်ကိုယ်တယ်လီဖုန်းပို့လိုက်အလူကြီးဒူးကြီးဖြစ်တာအဲ့တော့ပြောလို့ဆိုတော့ဒါတိုက်ပြီးပြတ်တာပဲမဟုတ်လားတော့အဲ့ပြောလို့စိတ်သိဖြာဖြာကြီးပြောနေလို့ပါတယ်ပြုလို့တိုက်ပြီးပြင်ပြတ်နေရပါလို့ပြောရမှာပေါ့နော်မလီအိတ်ဒီဆိုမိရှို့လိုက်တာတဲ့ဗျာအိတ်ကလည်းတောင်းချီတော့ဆက်ဆုံးသွားလို့ဒီကတော့အဲ့ဒါနဲ့လူတွေအိတ်တလုံးဆောက်ဖို့ဆိုတာတော့ကြိုးစားယူရတာဒါပြန်ဒီအိမ်တွေကိုတောက်ကြည့်တော့တခါပြောက်ပြက်သွားတော့မိချုပ်ပြစ်ကြတယ်ဆိုတော့မချိုးလို့လားတော့ဒါပေမဲ့အဲတစ်ခါကတိုက်တဲ့အခါကျတော့ခံနိုင်လို့မလို့မင်းတို့ကိုလည်းတွေ့အောင်လည်းပဲအဲတိုက်နိုင်တာမဟုတ်တဲ့အတွက်မင်းတို့အားပေးနေတယ်ဆိုတော့ပြီးသူတွေကိုအဲမင်းတို့အားမပေးဘောအောင်တို့ကကြွားတယ်မိချုပ်တာဆက်ပြောမှာပေါ့ဗျာတော့ဒီတော့နဲ့တော့ဟုတ်ကြတာပဲဒီတော့လည်းဒါပေမဲ့လည်းတိုက်ပြည်ကြီးကတော့ပြတ်တယ်ပြောကြတယ်နော်အဲ့တော့အဲ့လိုတိုက်ပြည်ကြီးပြတ်နေတာမျိုးကို
ဒီသိဒ္ဓတ္ထဘောကအကျုပ်တို့ဖျားဘုံဘုရားဖျားသိဒ္ဓတ္ထဘောတော့လေကဲအဲ့ဒီလူတွေကလည်းဖြစ်နေမှာဗျာနော်ခုလောက်ကြီးမဖြစ်တော့မှလည်းတယောက်နဲ့တယောက်ကတော့မတင်မမြတ်တရားဖြစ်နေတာအခုဖြစ်မျိုးမဖြစ်သေးခင်တို့ငယ်ငယ်ရွယ်ရွယ်အနေခါလောက်ကြီးတော့လည်းခုလိုလိုပါပဲပြည့်စည်နေတာပါပဲနော်ဘာဖြစ်လို့ပြည့်စည်နေတာတွေ့ရကြလဲလို့ဆိုရင်အမြင်နဲ့မရတမိသားစုတွေပေါင်းတင်နေကြတယ်ကဲကျုပ်တို့အမေနဲ့ကျုပ်တို့အဖေပေါ့ကျုပ်တို့အမမွေးတော့တယောက်မွေးရအဲကျုပ်တို့အမမွေးပြီးတဲ့ခါကျတော့မေကသူပြောစကားလည်းနားမထောင်ဘူးလားကျုပ်တို့ကတည်းကလူကျဲလို့ပေါ့တော့ပွဲကြောင်းရဲ့ကြောင်းချက်ဘူးလားဘွဲเจ้าဆိုတာကတော့အတူတူကသူ့ဘုရားအเจ้าကြီးအဖြေเจ้าကဘွဲเจ้าနောက်เจ้าကတော့ဒီခြေတော်ကတော့เจ้าပဲဆိုတော့ဘွဲเจ้าကတော့ဆရာတော်ကြီးကဈေးဆရာသူ့ဒီမှာစိပညာတင်ရတဲ့လူတွေလည်းအပြည့်သူကလည်းပဲစိတ်ကူဘွဲမတန်းကြော်ကြတာပေါ့သူ့ရဲ့ဘွဲတော်ကျွတ်ကဒီနေ့ကနေကြည့်ရတာသူသိကြီးပတ်ကျန်လို့နာမည်ဥပ္ပတ်နေပါပဲသူကမဲ့လားမဲ့လားမသိဘူးခင်ကြီးမဲ့လို့ခင်ကြီးမဲ့လို့မဲ့နေမဲ့ဆိုပါတယ်အဲ့တော့သူ့ကိုခင်ကြီးဆိုတော့ရဟန်းကိုခေါ်တာပါခင်ကြီးဘယ်နေရရဟန်းကိုရဟန်းကိုခင်ကြီးလို့ခေါ်တာပါခင်ကြီးဆိုတော့ပြောတာဒါဗကံခိကရခေါ်တယ်ခင်ကြီးမဲ့တော့ခင်ကြီးမဲ့เจ้าကတို့အဲပွဲเจ้าနေကိုရုပ်သိမ်းတယ်ဆိုပြီးတော့မင်းတို့ဘင်းညက်နေပြီးတော့လုပ်ပဲလုပ်ပြီးတဲ့နောက်ပိုင်းတင်ခိုင်းနာတင်တာဟုတ်ရဲ့နားလေးမှာအဲ့တင်ခိုင်းနာတင်တဲ့အခါကျတော့တရားတော့မယ်ဆိုရင်ကျတော့ဆိုတော့အဲပွဲเจ้าနေကိုအကုန်ရုပ်သိမ်းလိုက်ပါတော့ဘာကံခစ်ကြတဲ့ကနေပွဲเจ้าစီးလာခဲ့တယ်ညောခစ်ဆိုပွဲเจ้าဘုန်းကြီးတွေလက်ဝေးတွေကလည်းထိုးနေတာပဲသူတို့ကနိုင်သားကြီးပဲဆိုရဲကြတာနိုင်ညားတွေကလာထိုးသူမိနေရလာထိုးပဲ။အတေဟုတ်တွေကလာထိုးပဲ။သူကပဲနိုင်တာပဲတဲ့ဗျာ။ရရတယ်အဲ့ဒါလည်းအမတ်ရလို့ပြောတော့ပါ။ဆားလည်းထိုးချိုက်တာ။ကောင်းကြီးကိုနောက်လဲသွားတာပဲတဲ့ဗျာ။ဒါကလည်းအနောက်လဲသွားတဲ့ခါကျဟိုလူကတော့ပြက်ညက်နာတော့ကြောဘက်ကိုလှည့်တယ်လူဖြစ်သွားပြီဆိုတော့။ဩလက်ဝေးမထိုးနိုင်ဆက်မထိုးနိုင်တော့ဘူးဗျာ။ကဲအဲ့ဒါလည်းအဲ့လူကြီးတော့မလုပ်ပါနဲ့တခါပြင်လုပ်ပါဦးဆိုတော့ထိုးကြည့်တာကြာပါ။အဲ့ညက်နာရှေ့ပြန်လဲလာတယ်လို့ပြောကြားဘူးတယ်ပေါ့နော်။အာမောဒီမှာဘယ်ကပါတော့အဲ့လိုမျိုးလို့ဘွဲเจ้าနေရာပြောမှဖြစ်ပါလေအတော်ကြီးဖြစ်စားအားရတော့ပြောခစ်ပြီးအကုန်းမောင်ဖြစ်ပါလေဖြစ်စားနေသေးတော့ပဲကုန်းမောင်ကြီးရဲ့နောက်ဆုံးနှက်ချင်ပြီးရဲ့ဆိုရင်တော့ဒီဘောဒီဘောရဲ့အဖေဆိုတော့မင်းတို့ပဲအဲမင်းတို့ကရောက်လာတဲ့ခါကျတော့အမင်းတို့ကနေပြီးသူ့ရဲ့ဒီအဲဘုရားရဲ့တရားတွေဖြစ်တဲ့အားတွေကိုကျောက်စာတင်မယ်ဆိုပြီးသမတင်ခိုင်းတာတင်မယ်ဆိုပြီးလုပ်တော့အဲဆရာတော်ကြီးကသူတို့ဝယ်တဲ့ဆရာတော်ကြီးကတော့အဲ့လိုဆိုရင်ပြည်သမတင်ခိုင်းတာတင်တယ်တော့ဘွဲเจ้าဘုန်းကြီးတွေကိုရုပ်သိမ်းပြလိုက်တော့အဲတော့ဘွဲเจ้าရုပ်သိမ်းပြလိုက်တော့ဘွဲเจ้าရုပ်သိမ်းပြလိုက်တဲ့အခါကျတော့သူ့လက်အောက်မှာရှိနေတဲ့တိုင်းကလုံးကိုဘုန်းကြီးခိုင်းနေတဆရနေတဆရတဆရနေတဆရနေပြေးရခိုင်းနေအထီးပေါ့ဗျာအဲ့လိုပဲရုပ်သိမ်းရမယ်လို့ပြောရတာဆိုတော့သူ့အောက်မှာရှိနေတဲ့ရိုးရိုးဒီထေရဝါဒအောက်မှာရှိနေတဲ့ဘုန်းเจ้าကကျုပ်တို့ဘုန်းเจ้าကျုပ်တို့ရွာရဲ့ကျုပ်တို့ဘုန်းเจ้าအဲကျုပ်တို့အဖေတို့နေခဲ့တဲ့စာတော့ဘွဲเจ้าဟောအဲ့လိုပေါ့ဗျာနော်အဲ့လိုဆိုတော့အဲ့ဒီဘွဲเจ้าဘုန်းကြီးရုပ်သိမ်းခါတာတဲ့ဘွဲเจ้าဘယ်လိုရတော့ဘူးလို့ဆိုတော့အဲ့ဘုန်းကြီးလည်းစိတ်မကြည့်တော့ဘူးသိမှုကူတော့တာလည်းမကြောက်သိပညာလည်းတင်မပေးတော့ဘူးတကယ်တော့ဘွဲเจ้าဖြစ်ဖြစ်ပါဖြစ်ဖြစ်ပါလေအဲပြင်းနေရဲ့ဗျာဘုရားဘာသာလို့တာပြောတာဘုရားဘာသာကိုပြောတာဘုရားပြောမစင်တော့ဘာဘာသာဖြစ်နေလို့ပြောတယ်ဗေမနဘာသာဖြစ်နေဗေမနဘာသာဖြစ်နေတယ်ဆိုတာအဲ့လိုလူတို့ဘာပြင်ရောက်လာမှာဘုရားဘာသာကဗေမနဘာသာဖြစ်တာဟုတ်ဘူးဒီဟိုပါလဲဖြစ်နေတာအိန္ဒိယမှာလဲဖြစ်နေတာတိရစ္ဆာန်တော်ကလက်ထက်ကစားနေတာလားဘယ်တဲ့အဘိဓမ္မာတွေ
ကျုပ်တို့ဗုဒ္ဓဘာသာလည်းကိုတင်္ဂါယနာတင်တဲ့အခါမှာတတိယတင်္ဂါယနာဟုတ်ရတယ်ဒီလိုပါတော့အဲဒီလိုဒီမှာလောကလက်ထက်တတိယတင်္ဂါယနာတင်တော့အဲတတိယတင်္ဂါယနာထဲမှာတရားဟောတဲ့ဟာတွေတင်္ဂါယနာတင်ရမှာဘူးတရားဟောတဲ့ဟာလည်းမဟုတ်တဲ့သူတို့ gain ကနေပြီးတော့အောင်းနိုင်ထားတဲ့ gain ကနေပြီးတော့ဒီလိုဒီမှာလောကကိုးကွယ်တဲ့ gain ပေါ့ကွာအဲဒီ gain ကအပြီးတော့ပါဘူးတခါလေတင်္ဂါယနာထဲထည့်ပြန်လိုက်တယ်တင်္ဂါယနာရဲ့ထဲ့တင်တယ်ဆိုတော့အဘိဓမ္မာဆိုတော့ပရမတ်တည်းပဲပရမတ်တည်းကိုခါဗုဒ္ဓဘာသာနဲ့ထဲ့တင်လိုက်တဲ့ခါကျပရမတ်ကတကယ်ကြတော့ပရမတ်ကိုကျင့်ကြပြီဆိုရင်ယူမအယူဝါကျင့်ရတာယူမကျင့်တယ်လို့ဆိုတာကတော့ထွက်လို့လင်းချူကျင့်လဲရှိပဲပတိစိတ်ကျင့်လဲစိတ်ပဲဒါယူမတွေပေါ့နော်အယူဝါတွေဆိုတော့ဖြစ်ပျက်တည်ရှိပဲစိတ်တည်ရှိပဲအဲလိုရှိမှာပေါ့နော်ဒါအယူဝါအယူပါဝါဒနဲ့အယူပါဝါဒကပြမနာဝါဒပါဒီကနေ့လည်းပဲကျွတ်တို့ရိတ်တာပေါ့တထောင်ကရှိပါပါကျွတ်တို့ပါပြမနော်ကဲသူတို့လည်းပဲခုနတော့ယူပါနဲ့အယူပါလွဲလို့မကြည့်ပါဘူးဗျာနော်ဒီယူပါနဲ့အယူပါကလွန်မြောက်ပြီးစကားပြောလာတာဆင်တော့ကျွတ်ပြန်ဂုံယူပြောတာဟောရုပ်တောက်ထဲရှိတယ်လို့ပြောပါဗျာနော်အဲ့တော့ကျွတ်တောက်ထဲရှိဆိုကျွတ်ကိုကျွတ်တစ်ပတ်တောက်ကပြောတယ်ตัวกระเดล่ะเพราะกะลิอาๆนี่ดิเสียเลยออดิเซออดิเซออดิเซกะลิลีริเจ้าของตัวเจ้าปุจฉากูเนี่ยดูโหเปียเออจุติยาหนาพี่ได้ขนาดปุญญิเลยออดิเซขึ้นยกกูบอกอย่างนะไอ้กะลิอ่ะนะตัวเจ้าเสียบ่เนาะปุญญิออดิเซขึ้นเลยเอาบ่รู้รู้ห่าสิเนาะเออปุญญิอ่ะแหละတိရတယ်ရတယ်လူများပြောတဲ့ဟာတွေတိရလဲပုံကူလဲကွာကိုတိရပါနော်ဒါလည်းကျုပ်လည်းပဲ audition ဆိုတာကြီးရတော့ကလေးအာအာကြီးတွေပဲပြောတာပဲလို့ကျုပ်ကသူတိထားဟုတ်လားငါလည်းသူကလည်းကလေးအာကြီးဆိုတဲ့သဘောမျိုးများပြောလိုက်တာလေလားပေါ့ဗျာဒါမှမဟုတ်တပြည့်တပြည့်နဲ့ကျုပ်ကလည်းဝေဖန်ကြည့်တဲ့အခါကျတော့ဩဟုတ်ပါပဲဒီမှာလည်း audition ဖြစ်ပါလို့ပေါ့ဗျာအေးကွာလို့နောက်ကျတော့သူပြောတာပေါ့ဟုတ်နေရတယ်လို့เออออดิชั่นဖြစ်တာငါတော့တိတ်တော့သိမပြတ်ပါဘူးခါလို့ငါတို့ဖះလဲออดิชั่นနေမှာဟာလို့ကျေရောတော့ဘောရတာအာဖះကိုလဲออดิชั่นလို့ဘုရားဘာလို့ပြောရတာတော့ဆရာတရားလဲပြောပစ်တော့တာမန်လူတွေလို့ဟုတ်ဘူးဖြစ်လိမ့်မယ်တာမန်လူတွေလို့ဆိုတာကတော့တာမန်လူတွေဆိုတာကသူတို့သိတဲ့ဟာတွေကသူတို့ဟာသူတို့သိတာမဟုတ်ဘူးလို့ဥပါတို့အဖေကိုအဖေလို့တည်ပေးတာဒီပေးလို့တာသူအဖေလို့တည်တာပေါ့နော်ကို့အမေကိုအမေလို့ကလေးကတည်နေတယ်အဲ့ဒါသူသူ့အမေကသူ့အမေဖြစ်တယ်လို့ဆိုကြောင်းဘာတည်လို့လဲနော်သူ့မွေးတာသူမတည်ပါဘူးလို့သူ့အမေနဲ့သူ့အမေနဲ့ရဲ့ပေါင်းတည်ကြတာလည်းသူမတည်ပါဘူးလို့ဒါလည်းသူ့အဖေလည်းအဖေပြောမတည်ဘူးလို့သူ့အမေလည်းအမေပြောမတည်ဘူးလို့ဒါပေမဲ့သူများတွေကဒါအဖေဖေးဒါမေမေးတပြောကြပြီလို့ဆိုတဲ့အခါကျတော့อ๋อกลีอะไรดาเปเปรุเมเมรุทาติยาซอกลีไดกลีไดตุบิบาโออเภโออเภลุอเมโออเมลุติยาไอ้ติดาไดติดาไดหาตุติเนมะหอกูตุญาပြောได้อติเดติดาหลออ๋อไอ้เลือดรอลูเรยตุญาပြောดาดิเนเมติติเนดาล่ะเนาะอุบารุติเปนเนติเดซุเตยเปนเซนละเวเบนเตยเปนบาลุติมาตุญาดาเตยเปนขอเดลุซวยติดาเตยเปนไม่ติดาบ่เหมยအဲ့လိုပဲတခါတည်းတော့ဘာပင်လို့ဆိုလဲပဲလူတော့ဘာပင်မာတိမာတော့သူများတွေကဒါတော့ဘာတိတော့ဘာပင်ခေါ်တယ်ဒီကတိကတော့ဘာပီးအဲ့ဒီတော့ဘာပီးကဘယ်လိုစားရဲနဲ့အဲ့လိုပြောတာပဲသူပြတာဆိုတော့ဩလူကြီးရဲ့အတိရကို့အတိမဟုတ်ဘူးခါလို့ပြောမစင်တော့ကို့တင်ကြလိုက်တဲ့အတိပဲပေါ့နော်ဥပါကုသေအเจ้าနေပွက်ထားတယ်အเจ้าနေပွက်ထားအเจ้าနေရနေပြီးတကလည်းတင်ချာနေတင်တမိုင်းနေတင်အမျိုးမျိုးတွေတင်လိုက်သူတို့ကတင်လို့တာတတ်တာနော်မတင်လို့တော့တတ်ဘူးညာနော်အဲအဲ့လိုဖြစ်တာပေါ့နော်အဲအဲ့လိုပဲကျွတ်တို့ဗုဒ္ဓကျွတ်တို့ဗုဒ္ဓကလည်းပဲတကယ်တော့သူလည်းသူများတွေတင်တာကသိကြီးသူသိနာထောင်တဲ့ပုံရှိဘူးအဲလို့ဆိုတော့သူအခုနောက်ဆုံးပိတ်တည်တာဆိုရင်အရိယသစ္စာတည်တာပေါ့အရိယသစ္စာတည်တဲ့အခါကျတော့ဒါဘသူကပြောလို့တည်တာလားသူကြီးရလို့တည်တာလို့သူကြီးရမှရလို့ဘာလို့ပြောတာမှမဟုတ်ဘူး
ตัวลูกดูอเลลูเปี่ยวยัดไล่เลยอเลลูเปี่ยวยัดไล่ดออเลรุยด้วยรอมาบ่เมธีมารุยด้วยรอมาบ่เนี่ยอเลลูเปี่ยวยัดเด้อสว่าพุ่นเบลุลุบเปียวหน่ายน่ะโตตู่เบลุลุบเปียวหน่ายน่ะโตบ่เปียวได้คันจ้ะแล้วสุปฐมาซงเตียฮ้อเฉยมาเปียวเลยจ้ะปิสาวกีโหฮ้อได้คันแล้วจ้ะปิสาวกีโหเยบ่ตะเคลุเตียาโกเจ็ดเนี่ยตู่ผิดรู้สิเอริตู่ฮะဒီအစွန်းနှစ်ရက်ကိုမမီဝဲရဘူးသူပြောတယ်ဗျာအစွန်းနှစ်ရက်မမီဝဲရဘူးလို့ဆိုတာအစွန်းနှစ်ရက်လည်းစားလို့ပေးလို့တည်တော့ရတော့လည်းဘာမှသိရမဟုတ်ပါဘူးအစွန်းတရက်ဆိုတာပဲလို့ဟာတော့နောက်အစွန်းတရက်ကပဲလို့ဟာတော့လို့ဆိုတာမသိပါဘူးဟုတ်လားညတော့အစွန်းနှစ်ရက်ဆိုတာသူကပြောတဲ့ခါပထမအစွန်းတော့ကာမတုခံလိကနိယောဂလို့ပြောတယ်အဲကာမတုခံလိကနိယောဂဆိုတာဘာလို့ဆိုရင်တော့လူတွေဟာကာမတုခံလိကပဲကြည့်ကြတာပဲလေเนาะကာမတုခံလိကဆိုတာကဲအလုလုတဲ့သူတွေကြည့်ပါအောင်เนาะလုလုတဲ့သူတွေဟာပဋ္ဌာယရှင်ကိုကြည့်တယ်လုတာလုကြတော့ပဲခွန်လားဘသူကဘသူကိုပြပြဈေးရောက်တဲ့သူကလည်းပဲသူ့ပစ္စည်းတွေရောင်းလိုက်ရင်ကနေပြီးတော့သူ့ရောင်းကားအဖြစ်နေပါနည်းနည်းလေးတင်ထားပြီးတော့ဈေးဝယ်တဲ့သူကြည့်တယ်ပဋ္ဌာယရောင်းအဲ့လိုလေးကနည်းနည်းရနည်းနည်းရလည်းဝယ်သူတွေများလာပြီဆိုရင်ကိုပဋ္ဌာယနေအများကြီးရလာမှာခွန်လားအများကြီးရလာတဲ့ခါကျကိုကတော်တော်ချမ်းသာတဲ့လူဖြစ်သွားရောပေါ့နော်။ဟိုတိုက်တွေလည်းဆောင်းနေတယ်၊ကားတွေလည်းဝယ်နိုင်တယ်နဲ့ဟောဖြစ်သွားရောပေါ့နော်။အဲဒီလိုပဲဘသူဖြစ်ဖြစ်လူတွေကလူတွေကြင်ရတာဟာကာမဒုက္ခံလိကတွေကြင်ရတာပဲပေါ့နော်။ဒုက္ခံလိကဆိုတာဒုက္ခအလိကဒုက္ခလူလားမှုနဲ့ကာမတွေကာမတွေဆိုတော့အစင်းတန်နှံ့ရတာရှိတဲ့အရာတွေကိုလှုပ်ဆောင်တယ်ကာမတွေလို့ပြောတာပေါ့နော်။အဲအဲ့ဒါမျိုးကျင့်တာလေးကိုဒါမှဒုက္ခံလိကလို့ပြောတာပေါ့နော်။ဒီငတို့ဖျားက "तू อ่ะအဲ့လိုပြောတယ်"လို့ဒါမှဒုက္ခံလိကနိယောဂကိုမမီဝဲနဲ့နော်။တရားရကြည်ရဲ့မမီဝဲနဲ့လို့သူပြောတာပေါ့နော်။တခါနောက်တစ်ခုကျတော့အတ္တကိလမထနိယောဂလို့သူပြောတယ်။အတ္တဆိုတာမိမိကိုကိလမထဆိုတာပန်းမှန်းနေအောင်ခါရဲကိုလမ်းဆန်းပြီးတော့မနေပဲနဲ့ညှိုးနှမ်းနေအောင်အကျင့်ပါဘောအဲ့ဒီအကျင့်ပါဆိုပရမတ်အကျင့်ပဲအာငါမဟုတ်ဘူးဟာသူမဟုတ်ဘူးဓာတ်ဒီပရမတ်တွေပဲ ਨੇ ပရမတ်သမားတွေကဒီလိုသိတာမဟုတ်လားဗျာသူတို့ကအတ္တပြောက်အောင်ကိုလုပ်နေတာအတ္တကြီးလမထာယောဂဆိုတာဩလို့ဘယ်သူဖျားကသူလာခဲ့တဲ့လမ်းတွေကိုပြောတာပါလားလို့သူလာခဲ့တာကလူဘဝတွေလာခဲ့တယ်ချက်အဲနောက်ကြတဲ့ခါကျတော့ထွက်ပြီးတော့တော်တဲ့မှာတရားကျင့်ပြီးတော့လာခဲ့တယ်တရားကျင့်တာလဲသူတွန့်လိုက်ပြီသူရဲ့လူဘဝလည်းပဲအဲသူအရှင်မင်းရာလူတွေသူတွန့်ခဲ့ပြီအဲ့လိုတွန့်လိုက်တော့သူကာမဒုက္ခလိကလည်းသူမရှိအတ္တကိလပထလည်းသူမရှိသူမရှိတဲ့အချိန်ကျမှသူကလည်းဒီမိစိမပฏิပဒါလမ်းကိုသူတိသွားတာဟုတ်ရဲ့အဲမိစိမပฏิပဒါလမ်းတိသွားတဲ့အခါကျတော့သူကတရားဟောတဲ့အခါကျတော့လည်းအေးမိစိမပฏิပဒါလမ်းတိပါအရိယတစ္ဆာဆိုတာမျိုးတိမာဆိုတဲ့တော့ဗျာဒီအရိယတစ္ဆာတရားသိဖို့တရားကျင့်တယ်ဆိုတာကိုယ်လွတ်လပ်ခြင်းကိုကျင့်တာလွတ်လပ်တယ်ဆိုတာနိဗ္ဗာန်ရောက်တာပေါ့နော်အဲနိဗ္ဗာန်ရောက်တယ်ဆိုတဲ့သူဟာလွတ်လပ်တဲ့ကိုဆိုတော့လွတ်လပ်ခြင်းကိုကျင့်တာလို့ဆိုတဲ့အခါကျတော့အေးမင်းတို့အဲ့လိုပဲပါပိစိတ္တာဆိုပါပိစိတ္တာဆိုတာပထမဝိစိတ္တဝိစိတ္တဆိုတာကျင့်တာတရားကိုပယ်ဖို့ရန်အတွက်ကျင့်တာဟုတ်ဘုဒ္ဓဟာတွေကိုပဲဝေရအတွက်ကိုယ်စီကိုမလာအောင်အတွက်ကျင့်တဲ့အကျင့်ကိုဓမ္မပိစိတာလို့ပြောတာပေါ့လေ။အဲပပိစိတေနအဲ့လိုမျိုးလို့အဲကိုယ့်ရဲ့အကျင့်တရားကိုရကျင့်တဲ့လုပ်နေတဲ့သူကအစွန်းနဲ့ရဖြစ်တယ်ဟာဘုရောဖြစ်။နာသေဝိတ္တပါမမီဝေရဘူးလို့ပြော။ဒါသူဘာပြောဆိုသူသမိုင်းကိုကြည့်လို့သူပြောတာ။ဒါပေါ့ဗျာ။သူသမိုင်းသူပဲလို့ကြည့်လဲဆင်တော့နာအစတော့ငါတော့ဒါလည်းအင်ဂျင်မင်းရတို့ပြပါအကြက်နဲ့နာခါလေလှုပ်ရှားရှိတာတွေလှုပ်လို့နေရှားရှိတာတွေနေလို့ဝတ်ရှားစားရှားရှိတာတွေဝတ်စားလို့ပေါ့ဗျာနော်အော်ဒါကာမဒုက္ခလိကပဲပေါ့အေးဒါဆိုရင်တော့လူတွေရည်ကြီးအောင်ဖြစ်ငါမစောင်းချောက်နိုင်ပါဘူးပေါ့တော်ပါပြီဆိုပြီးတော့အသက်26နှစ်ရှိတဲ့ခါကျတော့ဖြစ်ဘူးဒါဒီတိုင်းကတော့နေလို့ဖြစ်ဘူးခါလေအဲ့ဒီဟာကိုတော့ရှားကိုရှာမယ်လူတွေမားကြတယ်ဘာလို့မားတာလဲလို့ဆိုတာတိရအောင်အတွက်ရှားကိုရှာမယ်လို့
ူစိတ်ဖြစ်တာပေါ့တော့အဲ့ဒါဆိုတော့လူပြောင်းကလူပြောင်းနဲ့တွေ့လို့မခံရင်ဆဲလိုက်တယ်ဆဲဆဲတာကြီးอ่ะတကယ်တော့ဟိုတစ်ဖက်တူပါစံသားอ่ะမဟုတ်သူမဟုတ်လူပြောင်းကိုလိုချင်တယ်ဆိုရင်ခိုးလိုက်တယ်အေးအခိုးခံရတဲ့သူမြင်တာပါပေါ့တော့အဲသူကနေပြီးတော့အခါလိန်လိုက်တယ်အလိန်ခံရတဲ့သူလည်းမြင်တာပါပေါ့အေးမကောင်းတာတွေလုပ်တဲ့သူတွေကမဟုတ်တာတွေလုပ်တဲ့သူကလူချင်းလူပြောမစင်တော့အဆက်အသွယ်ပြအောင်အဆက်အဆက်မဲအောင်လုပ်တာပဲအဲ့လိုဆိုတဲ့အခါကျတော့ဒါတွေလူဆိုတာဟာတယောက်တစ်ယောက်ကဆက်ဆက်နေတာဟုတ်လားဆက်ဆက်နေတာဟာပြောမစင်ဆက်ဆက်နေတဲ့အရာကိုဖွဲ့စည်းလို့ခေါ်တာပေါ့တော့ဥပါဒကုပဲအခု NLD အဖွဲ့လို့ဆိုရင်အနေရီတယောက်နဲ့တယောက်ဆက်စပ်ပြီးတော့နေရတာပေါ့နော်အလွယ်ဒီအဲကြံခိုင်ရေးဖွဲ့ဆိုကြံခိုင်ရေးပါတီကိုတယောက်နဲ့တယောက်ဆက်စပ်နေရတယ်အဲအဲ့ဒါကိုဟိုပါတီတို့ဘာလို့တော့တန်ခါးကြစကားတွေနဲ့ဆိုပြောမှာပေါ့နော်တကယ်တော့လူလောကကြီးကပါတီရဲ့လို့ဖွဲ့ဖွဲ့ပေါ့ဖွဲ့ဆက်စပ်ရှိဆက်စပ်ရှိတယ်ဆိုတော့ဘယ်လိုလဲလို့ဆိုရှင်ဥပမာဈေးတယ်တွေဈေးရောက်နေကြတယ်ပါစီရဲကားတွေပြေးနေတဲ့သူတွေလည်းပါစီရဲကားတွေပြေးနေကြတယ်။သူတို့ကားပေါ်ကိုစီးကျင်နေဆိုရင်ပတ်စံပေး။ပတ်စံပေးလို့ကျရင်သူတို့ကားပေါ်မှာတင်ပြီးတော့သူတို့လည်းသွားတယ်။အဲဈေးတဲ့ကလည်းပဲသူ့စရာပစ္စည်းလိုချင်နေဆိုရင်အဲ့ဒီပစ္စည်းရဲ့တောင်မှဖြစ်တယ်ဟာဘလောက်လို့သူပြောလိုက်တော့ပတ်စံပေး။ပြောမှဆိုတော့လူတွေကတယောက်တစ်ယောက်လဲနေလို့ထားတာ။အဲ့ခင်ဗျားတို့တွေတော့မလုပ်တဲ့မသိဘူးနော်အဲ့လုပ်လုပ်တဲ့ဆိုဥပမာတို့ကိုခင်ဗျားတို့အလုပ်တစ်ခုလုပ်တယ်ဆိုရင်ဒီလို့ဟာခင်ဗျားတို့အတွက်ရှိလောက်တာမဟုတ်လူတွေသုံးဖို့အတွက်ပဲလုပ်နေတာပေါ့နော်လူတွေသုံးဖို့အတွက်လုပ်တယ်ဆိုတော့ဟာလူသူများအတွက်ပဲကိုလုပ်တယ်လားဆိုဟုတ်ဘူးသူကဒီပစ္စည်းသုံးကျင်တယ်ကိုလုပ်တဲ့ပစ္စည်းသုံးကျင်တယ်ဆိုရင်ဟောသူကလည်းပတ်စံပေးသူ့လုပ်အားဒီပတ်စံဆိုတာလည်းသူ့လုပ်အားသူ့လောက်အဖြစ်တဲ့ပဲဆောင်ကိုကို့ပေးလိုက်ပြီလို့ဆိုတော့ဟောကိုကို့လောက်အဖြစ်တဲ့ဒီပစ္စည်းကိုလည်းကို့ပေးလိုက်တော့တာပေါ့တယောက်တစ်ယောက်ကအလဲလဲလုပ်ပြီးနေတာပေါ့နော်အဲတကယ်တော့ဒီဆောက်ဦးဆောက်တယ်ဆိုရင်ကျွတ်တို့ပဲဆောက်တတ်ပါဟောသူတို့ကဆောက်သူတို့ဆောက်တဲ့ဟာကိုကျွတ်တို့ကလည်းဆောက်ခတယ်လို့ဆံပေးတယောက်တစ်ယောက်ကဩလူချင်းလူဟာအဲ့လိုစက်နေတာပေါ့ကို့တယောက်တည်းနေလို့လည်းမရဘူးကိုယ်တော်တဲ့လုံးလို့လည်းမဖြစ်ဘူးကိုသုံးကျင်တာတွေကိုကိုတယောက်ထဲကလုံနေရပဲဖြစ်တယ်တလုံးလုံးနေတော့ပြီးပါမဟုတ်ဘူးပြောကြပါတော့နော်အဲ့တော့လူမာတက်တက်တာတာလေးပြောဆိုတယောက်နဲ့တယောက်ဆက်သွယ်လိုက်ပါတက်တာတော့နော်အဲတိုက်ဆောက်တယ်ဆိုရင်တိုက်ဆောက်တဲ့လူကပဲဆောက်တတ်တယ်အဲဆင်းသုတ်တယ်ဆိုရင်ဆင်းသုတ်တဲ့လူကပဲဆင်းသုတ်တတ်တယ်ဟောအဲ့လိုမျိုးလို့ဆိုတဲ့ခါကြတော့ဒါပြောမစင်တော့အဲ့ဆင်းသုတ်ခါလည်းပေးရမှာပဲတိုက်ဆောက်ခါလည်းပေးရမှာပဲတို့တို့လုတ်တတ်တယ်ဆိုတာတခုလောက်လုတ်တတ်တယ်အဲ့တခုပဲလုတ်တခုလုတ်တာတဲ့တော့အသုံးထောက်တာတရားမကောင်းအခုတရားမကောင်းအဲ့လိုဆိုရင်အဲ့ဒီအခုတရားလောက်ရှိတယ်99ခုလောက်ဖြစ်တဲ့အရာတွေကတော့ပြစ်ပရရလို့ဆိုတော့ကိုလုတ်တဲ့အလုတ်ကနေပြီးတော့ဖတ်လာတယ်ခါတဲ့အတူပြပြီးတော့ဖေးရတာပေါ့နော်အိုးအဲ့လိုဆိုတော့လူနဲ့ဆက်ဆက်နေလူနဲ့ပြည်အဲ့ဆက်ဆက်နေတာဆိုတော့တကယ်လို့များသူ့ကိုကြွားနေပြီးတော့မကျေနပ်လို့ဆဲလိုက်တယ်ဆိုရင်သူနဲ့သူနဲ့အဆက်သတ်သွားပါအဆက်သတ်ကွဲသွားပြီလို့ဆိုရင်ကိုယ်ကလည်းမနေနိုင်ရင်တော့ပြန်ဆဲပေါ့ပြန်ဆဲတဲ့အခါကျသူကလည်းပဲအဲဒုတိယတောင်ကောက်ရိုက်ပါလားပေါ့အဲသူရိုက်ပြီဆိုကိုယ်ကလည်းရိုက်ပေါ့ဟောရှုံးတဲ့လူကတော့ခံလိုက်တော့ပေါ့အဲခံလိုက်တော့ဆိုရှုံးတဲ့သူ့ဘက်ကပါတဲ့လူကအဲ့ဒီသူ့နိုင်တဲ့လူတွေဘက်ကိုမဟုတ်ဘူးအဲ့သူ့နိုင်တဲ့လူတွေဘက်ကပါတဲ့သူကလည်းရှုံးတဲ့လူတွေဘက်ကိုဘုံမြောက်ချင်းဖြစ်ရနေပြီးတော့ဟောနှစ်စုဖြစ်သွားတယ်။အဲ့ဒီနှစ်စုကနေပါနောက်တော့တစ်ဖြည်းတစ်ဖြည်းကွဲကွဲသွားတာ။လောကကြီးတစ်ခုလုံးတည်းပြည့်ပြည့်သွားစီတယ်လို့ပြောရမှာပေါ့ဗျာ။နော်။အဲ့တော့ဩတကယ်ဆိုတော့ဒါလူတွေအတွက်တယောက်တစ်ယောက်ဟာကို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 မခံနိုင်တဲ့ဟာသူ့မလို့အောင်ဘူးပြီးတော့ကိုယ်မခံနိုင်တဲ့ဟာသူ့မလုပ်ရဘူးလို့ဆိုတယ်။သူကလည်းသူ့မခံနိုင်တဲ့ဟာကိုကိုယ်လုပ်တယ်ဆိုရင်ကိုယ်ကလည်းမခံနိုင်ပြန်အောင်ရ။ဘယ်မခံနိုင်ရင်ကိုယ်ကလည်းပဲပြန်ပြီးတော့နိုင်မဲ့ထင်ပြန်ပြီးတော့ဆုနာမှာပဲ။ပြန်လို့ရပါတော့။မနိုင်ဘူးဆိုရင်လည်းပဲဟိုပါကလေးလေးတွေကိုအဲသူလုပ်ချင်တာလုပ်တယ်။ဒါဒီပကံဒီလည်းဖွဲ့ပြစ်ချင်လည်းဖွဲ့ပြစ်တယ်ဆိုတယ်။
ဒီပုဂံဖွဲ့ရသလားဆိုတော့မေလုတ်တဲ့သူဖြစ်လုတ်တဲ့သူရိုက်ချင်ရိုက်မယ်ရိုက်မယ်ဆိုရင်တော့သူ့မေသူ့ဖြစ်လို့တော့လောဇာမိသူမလုံရဲတဲ့အတွက်ကတော့ပြန်တော့မရိုက်ရဲဘူးပေါ့နော်အဲ့တော့သူမကျေနပ်ဘူးသူရိုက်တာမကျေနပ်တော့ငူတာပဲပေါ့နော်ငူတာကိုယ်လိုက်ကဘာလုတ်တာလဲလို့မေးရင်အဲ့ဒါကြီးကိုသူမကျေနပ်ပါဘူးလို့ဆိုတဲ့အဟာပဲဖော်ပြတယ်အဲ့ဖော်ပြချက်ကဖော်ပြရုံငလေးတာလားလို့မေးရင်ตัวเค้าเนี่ยอุ่นเอาแท้อูอะไรแท้นะดูตะนี่3นี่นี่5นี่10นี่15นี่18นี่ยောက်ได้เฉยๆพอล่ะไอ้นี่เฉยๆที่ตู้เผยเมย์มันหลั่นออกมุเฉยเนาะไอ้ไดโนนี่แหละ18นี่ก็จ่อพี่ตั้วดูลุ่ลัดตั้วพี่ตัวไอ้ท่าดิบาเลยจ่าพี่เฉยเนาะพอดูลุ่ขึ้นดาวลุ่ออกมาครับไอ้ที่คลีตัวอ่ะที่ลุ่ขึ้นได้หาเนี่ยကျုပ်ကောင်းနေထဲထားတယ်ဟာအဲ့မထုတ်ထုတ်တုံးတာပြောအဲ့ဒီသွားညင်ဆိုးလိုက်တာညင်လည်းမကောင်းဘူးနဲ့ဆိုတာမျိုးဖြစ်တာပေါ့ဗျာနော်အဲ့တော့ဟောလူတွေဒီမှာဖြစ်နေတာတွေကလူတွေဖြစ်နေတာဟုတ်လို့တော့မတည်ဘူးကျုပ်တို့ကောင်းတယ်မှာအုံနောက်ရှိတယ်လို့တော့သိတယ်ဒီအုံနောက်ဘာလို့လောက်တာလဲလို့တော့ဘူးမှမတည်ဘူးဗျာဒါဒီဘက်ကစ်ထဲလောက်ရောက်လာမှဟောအုံနောက်ဆိုတာဟာဒါလူရဲ့အတွေ့အော်တွေလို့ဖြစ်စေတယ်လို့သာမသိတာပေါ့နော်ချင်းကတော့အုံတော့ဆိုတာဘာလို့ကိုမသိဘူးကျုပ်တို့အမေကိုလည်းမေးကြည့်တယ်ကျုပ်တို့ငယ်ကအမေအုံတော့ကဘာလို့တာလို့ဆိုတော့အဲအုံတော့ဆိုတာမျက်ချီလို့နှာချီလို့ဖြစ်တာပေါ့လို့သူပြောတယ်ဗျာသူကတော့လည်းဒါဟုတ်တယ်ပဇက်ပေါက်တာနှာခေါင်းပေါက်တာပဲနေတာဆိုတော့လည်းဘာလို့လုပ်တယ်လို့မသိတော့ဟိုအဲ့လိုပဲကျုပ်တို့လည်းယုံရတာပေါ့နော်သူလည်းပဲသူ့ဘာသာသူတော့ပြောတာဟုတ်မှာမဟုတ်ဘူးကိုကြီးတွေကနေပြီးတော့ပြောခဲ့တဲ့ဟာကိုကြားဘူးတာကိုသူပတ်ပြီးပြောတာနေမှာလေသူ့ပါတယ်ဗျာတော့လူရဲ့30တကုတ်ထတာတည်းမှာအုံနောက်ဆိုတာလည်းပါပါတယ်ဗျာတော့အုံနောက်ဆိုတာပါပဲအုံနောက်ဘာလို့လုံးတယ်ဆိုတော့ပါကျွတ်တော့၄လုံးဆိုတာလည်းပါပါတယ်အသေးဆိုတာလည်းပါပါတယ်အဆုတ်ဆိုတာလည်းပါပါတယ်အဆုတ်ဘာလို့လုံးတယ်လို့လဲသိတယ်ဗျာ၄လုံးဘာလို့လုံးတယ်ဆိုတာလည်းသိတယ်ဗျာအဲအုံနောက်ဘာလုံးလုံးတယ်လို့သာပြောမှပြောဘူးကြည့်နှလုံးဘာလုံးလုံးတယ်ဆိုတာလည်းပဲမလေးနှလုံးဆိုတာငတို့စိတ်ရဲ့ဒါလည်းပြီးသွားပြီဆိုရင်တို့ကအဲနှလုံးထဲဝင်နေတာမပြောရဘူးနှလုံးထဲမှာဒါလည်းအသေးသေးလေးပေါ့ဘယ်ပေါ်ပါလဲအဲ့ပန်းမဲတော့မိတ်နေပြီအဲ့ပန်းမဲရဲ့အသေးလောက်ပေါ့ဟုတ်ကဲ့ပုံညာအေးပုံညာသေးလောက်ဒါလည်းနှလုံးရဲ့အလေကောင်းမှရှိရဲ့တဲ့အဲ့ဒီထဲမှာစိတ်ကသွားဝင်နေတာဟာတဲ့အဲ့လိုဆိုတော့ဟာလို့နှလုံးဆိုတာအဲ့လိုတဲ့လားလို့ပြောတော့သူကလည်းနှလုံးလည်းပဲတိတာပါမဟုတ်တာဆိုတဲ့ခါကျတော့နောက်တဲ့ကြီးလာလို့အသက်အစိတ်သားလောက်ရောက်လာတဲ့အချိန်မှာနှလုံးဖွဲ့ပြီးတကလားလဲတယ်ဆိုတော့တိလာရတယ်တိလာရတဲ့ခါကျတော့အဲနှလုံးဖွဲ့ပြီးတော့ဒီနှလုံးအပြက်ကြီးကိုတော့ပြစ်လိုက်ပြီအခုကားတိုက်ပြီးနေသွားတယ်ဆိုရက်လူရဲ့နှလုံးကတော့ကောင်းနေတယ်ဆိုတော့အဲ့ဒီနှလုံးဖွဲ့ယူလိုက်ပြီးတော့ဒီလူမကောင်းတဲ့လူရဲ့ဒီပါထက်နှလုံးနေရာတွေကိုပြန်ပြီးတော့ထည့်ထည့်ပြီးတော့ဘုံလုံးချုပ်ပြီးတော့လုံးလိုက်တယ်ဆိုတာတောင်အာဖရိကတိုက်မှာစပြီးတော့လုံးတယ်ပေါ့ဗျာအဲကျွတ်တို့အသက်အစိတ်လောက်တယ်အဲ့လိုလုံးတော့ဟိုလိုဒီနှလုံးကိုထုတ်ပြီးပြစ်လိုက်ပြီဆိုသူစိတ်ကမာသွားတော့ဘူးဟိုသူအဲ့လိုကားတိုက်ပြီးနေတဲ့နှလုံးကတော့အကောက်ဆိုတော့ခင်ဗျအဲ့နှလုံးကိုဖြတ်တော့ပြီးအသေးောက်ကြီးကဖြတ်တော့ပြီးခုဒီလူဒီထည့်လိုက်တယ်ဆိုတော့အာသူစိတ်တွေတော့ဒီပါလာတော့မယ်ဆိုတော့အဲဒီလူဟာကုသခံရပြီးတဲ့နောက်မှာသက်ရှင်နေတယ်လာကြည့်တော့ရှင်မဖြစ်နဲ့ရပိုင်းလောက်ရှင်လို့အဲရပိုင်းလောက်ရှင်တော့သူအသက်ရှင်မှုမဲ့စိတ်ကတော့မပြောင်းဘူးအဲစိတ်မပြောင်းတော့ဟာလို့ဒုစိတ်နှလုံးထဲနေရဆိုမဟုတ်ဘူးလို့ဆိုတော့ပြောလို့သိရတာပေါ့ဗျာအဲကားတဲ့ပြောင်းပြောင်းသိတော့ဒုစိတ်နှလုံးထဲနေရမဟုတ်ဘူးအဲလိုပြောလာပြီပေါ့ဗျာသူများတွေတော့အဲလိုဝေဘာရလားမဝေဘာရလားမသိဘူးပြောကြတော့တော့ကြောင်းတော့ရောက်တယ်ကဲအဲလိုပြောအဲ့တော့နှလုံးပါလုံးလုံးတယ်ဆိုတာကျုပ်တို့သိတယ်နှလုံးခုန်တာပဲနောက်ပိုင်းကျတော့လည်းပြောပြောလာကြတယ်ဘယ်လိုပြောဆိုတာနှလုံးဆိုတာတကယ်တော့ဟိုတည်းမှာပဲတဲ့ရေတွေဒီရရေဘို့ဘို့ဟိုရေဒီဘို့ဆိုတာမျိုးဘို့တယ်ပတ်ပါပဲတဲ့အ
အတွေးတွေကိုတခါတည်းကိုလိုလို့ပြီလို့လုပ်တယ်ပတ်မှာပဲနဲ့တော့ဘာမှမဟုတ်ပါဘူးအဲဒီပတ်ကိုပုံမှန်လေးလုပ်အောင်ပဲကြည့်ကြည့်နေရတာပါပဲလေဟောအဲ့လိုပြောတယ်ဗျာအဲနှလုံးလုံးလောက်တာတော့သိတယ်ကျွတ်တူတကူလုံးပြန့်နေတဲ့တွေးတွေကတဲဟာအဲကာဗွန်ဒိုင်အောက်ဆိုက်တွေပါလာပါလာတဲ့ခါကျတော့နှလုံးရဲ့လေးချမ်းလေးခွက်ရှိတာဗျာတော့တစ်ခွက်ထဲဝင်လိုက်အဲ့တစ်ခွက်ထဲကနေပြီးတော့ဒုတိယတစ်ခွက်ထဲကိုပို့လိုက်အဲ့ဒုတိယတစ်ခွက်ကနေပြီးတော့တခါတဲ့အဆုတ်ချီကိုပို့လိုက်တယ်အဆုတ်ကနေပြီးတော့အဲ့ထဲတဲ့ဟာကာဗွန်ဒိုင်အောက်ဆိုက်တွေကိုတက်ချူပြီးတော့ထုတ်ပလိုက်တော့တွင်းလိုက်တဲ့လေတွေကနေပါလာတဲ့အောက်ဆီဂျင်တွေကိုအဲ့တွေးတွေနဲ့ပြန်ထည့်ပြန်ထည့်ပြီးတဲ့ခါကျတော့အောက်ဆီဂျင်ဒီအဆုတ်ကနေပြီးတော့ဒါနှလုံးရဲ့တတိယအကွက်ထဲကိုထည့်ပြီးတယ်အဲတတိယအကွက်ကလည်းတခါသရုတ်ဓာအကွက်ထဲကိုမှုပေးလိုက်တယ်သရုတ်ဓာဘုဟိုရဲ့အကွက်ကနေပြီးတော့ပြုတ်တော့တစ်ခုလုံးကိုတခါတွေးတွေပြန်ဖြန့်နေတယ်နှလုံးကိုအဲ့လိုတိရတယ်ပေါ့ဗျာကျတော့လည်းတီးလာတဲ့ခါကျတော့အဲ့လိုလေးတိလာရပြီးတဲ့နောက်ပိုင်းကျတော့ဟောအုတ်တော့တော့ဒီလိုကြည့်အုတ်တော့ပြေတော့အုတ်တော့တို့ဝဲအုတ်တော့တို့ဆိုကြောသားကြာတော့တိကြတာပဲပေါ့ဗျာဟောအဲ့လိုဆိုတော့ဟာတိဘူးပါလို့ကအုတ်တော့တို့ဒီမှာမတိဘူးလေအုတ်တော့တိတာကတော့100 300လောက်၄500လောက်ပဲရှိအောင်နေတူတယ်ပေါ့နော်အဲဆိုတော့ဥဒ္ဒောတိပါပြီဥဒ္ဒောတိတဲ့ကိုပိုးပိုးပြီးတော့တိတိပါကြပြီလို့ပြောကြတယ်တော့ဆုံးနဲ့ဆုံးသေးတဲ့ပုံတော့ရှိဘူးတို့တော့ that 20ကျော်လောက်ဆိုတော့ဥဒ္ဒောကိုပဲလို့ပြောဆိုဥဒ္ဒောကားတဲ့၄ချမ်းရှိတာတဲ့နောက်ကတစ်ချမ်းညာဘက်ကတစ်ချမ်းဘယ်ဘက်ကတစ်ချမ်းထိတ်ကတစ်ချမ်းဆိုတော့အဲထိတ်ကတစ်ချမ်းကားတဲ့အသက်အစိတ်မတိုက်ခင်အတွင်းမှာလုံးလုံးတာတဲ့အသက်စိတ်ကျော်သွားရဲ့အဲ့ဒီဦးတော့ဘာမလုပ်တော့ဘူးလို့ဆိုတော့တူပြောတာရတယ်ပေါ့ဗျာအဲနောက်ကြတဲ့ခါကျကြီးလာတဲ့ခါကျတော့လေမလီငယ်တဲ့ဦးတော့ကတဲ့အသက်အစိတ်အတွင်းထဲတင်အလုပ်လုပ်တာမဟုတ်ဘူးတဲ့အလားလားရှေ့အလားလားတွေပြီးလို့ရအတွက်ဆိုရဲအဲအဲ့ဒီငယ်တဲ့ဦးတော့ကတဲ့လုပ်ပေးတာလို့ပြီးကြတော့ပြောင်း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 သွားတယ်အဲ့လိုပဲညာဘက်ဦးတော့ကဘယ်ဘက်ကိုချမ်းကိုထိမ့်ပေးတာလားเออเบเบกูเบเบอุ๊ดอกก็ญาเบกูติช่างกูคลิกไว้ท่าละเนี่ยแต่ถ้าပြောပြန်ย่อเลยပြောได้ก็จะจุดโหลเลยไอ้ไดปัดท่าอ๋ออุ๊ดอกเนี่ยช่างอ่ะเลยเวตุ๊กูติช่างจีกูทิ้งน่ะวูลูกเบเบช่างเนี่ยน่ะครับโอ้ดอรอตะล้อสีตรงอ่ะเหรอตติล่ะเปียนะบาติเหรอใช่ป่ะกะเลๆดิเนี่ย3นิดบันไดนี้ขึ้นด้วยเนี่ยมาเนี่ยเออโอ้น่ะก็เอาลงๆดูညာဘဲဥတော့ကပဲလုပ်တယ်ညာဘဲဥတော့ကဘာလုပ်တယ်ဘာဖြစ်ချင်တယ်ဘာလုပ်ချင်တယ်ဘာမလုပ်ချင်ဘူးအဲအဲ့ဒါတွေကိုကလေးကသိတာတွေတဲ့ဩဘာလုပ်ချင်တယ်ဘာဖြစ်ချင်တယ်ဘာမလုပ်ချင်ဘူးဘာမဖြစ်ချင်ဘူးလို့ဆိုတာသိတာညာဘဲဥတော့ကလည်းသိတာပဲဒါမလို့ဒါလုပ်တဲ့တလားဒါမလုပ်တဲ့ဘူးလားဒါဖြစ်တဲ့တလားဒါမဖြစ်တဲ့ဘူးလားလို့ဆိုတာကလေးကအဲဘယ်ဘဲဥတော့ကအလုံးလုံးသိတဲ့အတွက်မသိဘူးတဲ့အဲကြိုးတဲ့ကြိုးတဲ့ဆက်ဆက်တဲ့လူတွေရဲ့အဲကလေးတွေကိုကျောက်ကပြောတယ်တို့ကလေးတွေထိတာနော်လို့ကလေးတွေကိုမရိုက်ကြနဲ့နော်လို့နောက်လည်းမပေါက်ကြနဲ့တော့ပေါ့ဘာလို့ဆိုတော့ကလေးကတော့ညာဘက်အုံနောက်ပဲလုံးလုံးနေသေးတာဆိုတော့သူကဘာဖြစ်ချင်တယ်ဆိုဖြစ်ချင်တယ်ပဲသူပြတာပါပဲလို့ဘာမဖြစ်ချင်ဘူးသူကမလုံးချင်ဘူးပဲသူကပူတာပါပဲလို့အဲပူစားတာသူကအဲ့ဒီဘက်ကလုံးလုံးတဲ့ဟာကပြောတဲ့ဟာကိုသူကဒီလိုပူစားတာလို့အဲဒါဖြစ်တဲ့လားမဖြစ်တဲ့မလားလည်းပြောလို့မရဘူး။အဲ့တော့တတ်နိုင်တဲ့များအထိမေ့ရောပေါ်တာချောချောပေါ်တာထားပြီးတော့လို့အဲကျုပ်ကတော့ပြောတယ်ပေါ့လေနော်။ဘာဖြစ်လို့ဆိုတော့ဒီ၃နှစ်မတိုင်ခင်ပါဘယ်ဦးတော့အလုံးလုံးနေဘူးလို့၃နှစ်ကကြောလာရင်တော့တဖြည်းဖြည်းတော့လုံးလုံးလာတော့ပေါ့ဒါသေးတော့အကြောင်းပဲလို့လားဟာ။ဘာကြောင့်သူမလုံးရတာလားဟာ။ဘာကြောင့်သူကလုံးရတာလားဟာလို့ဆိုပြီးပြတာပေါ့ဗျာ။အဲအဲကြောင့်မို့လို့ဒါဘာဖြစ်တယ်လို့ဆိုတော့ကဲဥဒ္ဓောအတိတွေကတပြည်းတပြည်းတိုးတိုးလာသိပ္ပကြခင်ကလည်းပဲအဲ့ဒီအကြောင်းအရာကိုကျွတ်လို့သိရတယ်ဗျာအဲငယ်ငယ်တိတ်ကတော့ဘယ်တော့လောက်တယ်လို့ဆိုတော့တော်တော်တော့အတိရပါရဲ့ဘာမှမလုပ်ဘူးဆိုတော့ငယ်ငယ်လေးတော့ကျွတ်တော့အတိရတာဗျာနော်အဲ့တော့ဆိုလိုတာတော့ဥဒ္ဓောနဲ့ဆက်လျင်းလို့ကတော့အခုထိတောင်မှအကုန်ကျင်သိပြီလို့ပြောလို့ရသေးပုံမရပါဘူးဗျာဥဒ္ဓောနဲ့ဆက်လျင်းလို့တော့နော်အဲကျွတ်တော့မှမျက်စိဆိုရင်လည်းပဲဥတော်နဲ့မျက်စိနဲ့ဆက်နေတယ်။ဒါကြောလေးနဲ့ဆက်တယ်လို့ပြရတယ်။
เออน่าจ้องเนี่ยเสร็จเลยรู้สึกอ๋ออุ๊ดเนี่ยญัตติเนี่ยเสร็จเสร็จนี่รู้ล่ะเสร็จน่ะพอน่าจ้องสัวเลยจิตว่าเลยได้ตีด่าพูดอ่ะสัวไอ้น่าจ้องอ่ะเลยตะช้องเนี่ยเสร็จด่าเนี่ยมาเว้ยรู้อ๋อเว้ยกูก็ไม่รู้ว่าอย่างไรอุ๊ดเนี่ยญัตติเนี่ยเสร็จน่ะหาน่าจ้องอ่ะนักกองเราฉิเลยแกไอ้ลุยอยู่เนาะอะจ้องนักกองเราจีอ่ะว่าอ่ะกาอภิมังกว่านักกองเราจีโหลจ้องมาพอเนาะแกไอ้ดิโหลเนี่ยอย่างเนาะအဲ့လိုဆိုတော့အုတ်တော်နဲ့ဆက်လင်းတော့အတိတွေရတော့နားလဲဒီလိုပဲလို့ပြောပါခင်ဗျာနော်အဲ့တော့အတိတွေရတော့တော်တော်ကိုမရှိကြဘူးလို့ပြောကြကြတော့နော်အဲ့တော့ကျုပ်တို့ဘုရားဆိုလို့ရှိရင်ဒုက္ခကလည်းဘယ်သူမှတိမှာမဟုတ်ပါဘူးကျုပ်တို့ကလည်းတိမှာမဟုတ်ပါဘူးရတော့အဲ့တော့ပြောတော့ဘာပြောလဲဆိုတော့အုတ်တော်ကိုကြည့်ပြီးသူကပြောတာမဟုတ်ပဲနဲ့သူကကံကိုလည်းထောက်တယ်ဒါကကိလေသာကိုလည်းထောက်တယ်ကံကိလေသာနှစ်ခုကိုထောက်လိုက်တဲ့ခါကျတော့ဟောဒီကံကြောင့်ဟောဒီဝိဘက်ဖြစ်တယ်ဟောဒီဝိဘက်ကနေပြီးတော့အာယုန်နေနဲ့တွေ့တဲ့ခါကျဒီကိလေသာတွေကဒီကံတော့လုံတော့စိတ်ဓာတ်တွေကဘယ်လိုပြန်ထလာလဲဆိုတော့အဲ့ဒါကိလေသာခေါ်တဲ့နဲ့သူကတော့ပြောမစင်တော့တဘာတဲသောပုဂ္ဂိုလ်ဖြစ်ကြတော့ဝိဘက်ဆိုတာတိတာတိတဲ့လူပဲဝိဘက်ကိုဘယ်သူမှမသိဘူးကိုရှိကဘာသာကြီးတွေရောခုခေတ်ဘာသာကြီးတွေရောဘယ်သူမှမသိဘူးဘုရားဆိုတာဟာကံလုဒ္ဒါရဲ့အကျိုးဆိုတော့ကာဒီဘက်ကလုတ်တယ်ဘုရားကသိပြီးနောက်ကြတာတော့ဘဝမှာသွားဖြစ်မယ်ဟောအဲ့လိုသိတာဆိုတဲ့အခါကျတော့ဒါဒီဘက်တစ်ခေတ်လုံးကဘုရားကိုဘယ်သူမှမသိဘူးအဲ့လိုမသိတာဆိုတဲ့အခါကျတော့ဩတော့လည်းပဲမတိကြဘူးပေါ့ခုခေတ်ဩတော့ပေါ်လာတဲ့အခါတော့တော်တော်တိကိုရတော့နည်းနည်းလွဲလာပါပြီလို့ပြောရမှာပါခင်ဗျာတော့ဟုတ်ပြီတဲ့ဆိုပြီးတော့အေးလေးဦးလို့အောင်းမှာပါလေဗျာဒီအေးလေးကသူပြောတဲ့စကားတွေကတော့ရှည်သွားပြီနော်ဟုတ်တယ်အဲစကားကတော့ရှည်သွားပြီတကယ်တော့လေအခုကတော့ပြည်နိုင်က7နိုင်ထိုးရအတွက်နိုင်ဝဲကြော်ကြော်လို့တော့တယ်ဗျာနော်ဒီစကားတော့ပြန်ချုပ်ဦးမှကြိုက်ပါပဲနော်ပါလေလို့ဆိုကျုပ်တို့ဗျာလည်းပဲဩတိဈေးမှာလည်းကြောပြောခဲ့တာမဟုတ်လားဩတိဈေးမှာဆိုသူနေနေကလေးကလေးကသူ့အတွက်ဘာမှစိတ်မကူးခဲ့ဘူးချင်းသူကောင်းစားဖို့အတွက်သူကောင်းစားဖို့အတွက်စိတ်ကူးရဲဆိုရင်သူအိမ်ရှင်ပဲဖြစ်နေတယ်ဆိုကြတာသူကောင်းစားနေပြီပဲသူခေတ္တဒီနေ့တကယ်နဲ့သူဖြစ်မြင်ဖြစ်မှာပဲဟုတ်ဆိုကောင်းစားတာလူအဖြစ်မြင်အစင်မြင်အစင်မြင်အထက်ဆုံးအဖြစ်ရောက်တယ်ဆိုတာကောင်းစားဆုံးဖြစ်ပဲမဟုတ်လားအဲ့တော့ तू อ่ะအဲ့လိုမျိုးလို့ပြည့်နေတာဆိုတော့ဘာတိရတော့ဆို तू อ่ะလောကကြီးပြည့်နေတယ်လို့ तू ပြီးလောကကြီးပြည့်နေဆိုတော့ तू တရားကြည့်ရတာလို့ဆိုတဲ့ခါကျတရားကြည့်ငါတရားကြည့်တဲ့အတိုင်း तू မလိုက်တာလိုက်နာနိုင်ဘူးနားလည်းပဲလိုက်နာနိုင်အောင်မပြောနိုင်ဘူးအေးလူတွေဟာဘာတယောက်ကိုတယောက်တတ်ကြတယ်ဖြတ်ကြတယ်ခိုးကြတယ်ဆိုးကြတယ်အဲ့တတ်တာဖြတ်တာခိုးတာဆိုတာရဲ့အပြစ်တော့အပြစ်ပေးနိုင်တာပေါ့အပြစ်ပေးလိုက်တော့လေသေးတန်းသေးတော့လေသေးတော့မှာပဲအဲ့လိုထောင်းတန်းသေးတော့လေထောင်းအားလွတ်လာရင်ဒီပြစ်ကသူထလုံတာပဲဟောအဲ့လိုပြစ်နေတဲ့အခါကျတော့ဟာဒီလူတွေအပြစ်ရှောင်အောင်မတတ်နိုင်ပါလားအပြစ်မဖြစ်အောင်ငါတို့မပြောနိုင်ပါလားငါတို့အုပ်ချုပ်တာလည်းပဲငါမှမဖြစ်ပါဘူးဖြတ်ကြတော့ဖြစ်ပါတယ်တို့အုပ်ချုပ်တဲ့လူတွေအောက်မှာလူတွေတယောက်နဲ့တယောက်ရံဖြစ်နေကြတာဒီလိုပါဘူးလို့ဆိုရင်အတော်တော့ကိုမကောင်းဘူးပေါ့နော်အဲ့ဒါပဲအခုလည်းဒီလိုပါပဲဗျအဲကျုပ်စောစောပဲတော့ပြောခဲ့တယ်ကျုပ်တို့ဒီလိုအမေလို့ပြောကျုပ်တို့အမကမွေးပြီးတဲ့နောက်ပိုင်းမှာအမေကဖေကိုမပေါင်းကျင်တော့ဘူးလို့ပြောတယ်မပေါင်းကျင်တော့ဘူးလို့ပြောတယ်စာချုပ်ချုပ်တယ်ပဲကွာစာချုပ်ချုပ်တယ်ဆိုစာချုပ်ကဘာခေါ်လဲအဲ့တော့စာချုပ်တံပဲလေးရလဲရှိတယ်ဗျတော့အဲ့စာချုပ်ကဒီကျုပ်တို့အိမ်မှာရှိတယ်ကြည့်တယ်တော့ကျုပ်တို့သာဖတ်တတ်တဲ့ချိန်ရောက်တဲ့ခါကျအဲ့ဒီစာပုံကိုတွေ့တယ်သူဖတ်ကြည့်တော့အာအမေနဲ့ဖေနဲ့ဒါကွဲတယ်ဆိုတဲ့အကြောင်းကိုအမေကလက်မထိုးဘူးအဖေကလက်မမထိုးပဲထားလို့မကွဲရဘူးပေါ့ဗျာဒီလိုနဲ့တော့လည်းပြန်ပေါင်းမိတာပါပဲပြန်ပေါင်းမိတဲ့ခါကျတော့မတယောက်တစ်ခါဒုတိယအမမွေးအဲနောက်ကျတော့တတိယအကူလုပ်တဲ့သူမွေးအဲနောက်ကျတော့ကျုပ်မွေးတာပေါ့ဗျာနော်โอ้ลูกตรุเลเมียดาบ่แต่จ๋าอูครับมิบาเนตาตมี่แลบ่แต่จ๋าดาดิปี้หลุบ่ดาชี้ตัดเนตะเมียที่กูมีแล้วบอกတော့กูไม่กูပြောတာบ่เนาะเมอคุกขิแลปี้หลุบ่ล่ะเนาะเดี๋ยวเนี่ยเดี๋ยวเลเมียแลบ่แต่อูมิบาเนตาตมี่แลบ่แต่อู
တယ်ရောင်လေးနဲ့ကိုယ်အလေးနဲ့ကိုမြင်းပြီးတော့ပေါင်းနေကြရတာပေါ့မပေါင်းမဖြစ်လို့ပေါင်းနေလို့ကကဲအဲ့ဒါလို့ဖြစ်တာဗျအဲ့တော့ဟာလောကကြီးကတော့ဒါကူကပြတ်နေတာပဲလို့ဟောသူတို့ပြရတယ်လို့ပြောရမှာပေါ့နော်အဲ့တော့အဲ့လိုပြတ်နေတာကိုသူတို့ဗုဒ္ဓကသူတော့ဒီပြတ်တာကိုသူရှာတာဒီပြတ်တာကိုမပြတ်အောင်အတွက်ပြောနိုင်ဖို့လိုတယ်အဲ့မပြတ်အောင်အတွက်ပြောနိုင်ဖို့လိုတယ်ဆိုတဲ့ခါကျတော့ငါတို့ရဲ့ဒီလူဖြစ်နေတာတော့ငါလုံနေရတာနဲ့ပဲအရအောင်လုံနိုင်မှာမဟုတ်ဘူးငါတို့ရဲ့လူဖြစ်ကိုစွန့်မယ်ဆိုတော့သူတောထွက်တာပေါ့ဗျာတောထွက်တဲ့အခါကြတဲ့အခါကျတော့တောထဲမှာတော့ယူမတဲ့အာယူပါပြင့်နေတာပဲလေထွက်လေဝေလေတွေပြင့်မှာပေါ့အဲ့ဒါလိုပဲတခါတည်းအဖြစ်အပျက်တွေလည်းချုပ်မှာပေါ့အဲ့ဒီလူတွေပြင့်နေနောက်ဆုံးသူတေဂါဒီလောက်ထိရောက်သွားတယ်ဗျာသူ့ကိုလူတွေကအသက်မချူသေးတော့ရလားတဲ့ပြောရတဲ့အဆင့်အထိရောက်တယ်လို့သူကပိုင်းကိုဖားရတယ်ပေါ့နော်အဲ့လိုဆိုတဲ့ခါကျသူတေဂါဒီအထိကိုပဲပြင့်လာလို့ဆိုတော့အကြောဒါဓာတော့ဒီတော့မှာတေမတော့ငါတကယ်တော့ငါအတွက်ရှာတာလည်းမဟုတ်ဘူးနော်ဒါတည်သွားတော့လည်းဘာအကျိုးရမှာလဲငါတော့ကောင်းကျင်ကောင်းတယ်ဒါကောင်းမှင်ပဲလို့လည်းပဲဒါငါအတွက်ငါလုပ်တာပါမဟုတ်ပဲသူသူများအတွက်ငါတရားချတယ်သူစပြီးတော့ထွက်တော့ကိုသူကသစ္စာဒိဋ္ဌာန်၃ချက်လောက်ပါဘုဒ္ဓဘောဓိယဘုဒ္ဓငါဗျာသိပြီလို့ဆိုဖြင့်ဘောဓိယအလုံးလူတွေပြောပြောတယ်တိန်သောတာရိယနဲ့တိန်သောငါဗျာကျင့်တာကျင့်တဲ့အကြံဒီလိုလေးလုံးလိုက်လို့ငါတို့ဖြစ်သွားတာလို့ဆိုတယ်အဲသူတို့လည်းပဲငါကျင့်တယ်လို့လူတိုင်းကျင့်နိုင်တဲ့ဟာဖြစ်ရမယ်ကျင့်တယ်ဆိုတာဘုဒ္ဓမောဇေယငါလွတ်မြောက်သွားပြီလို့ဆိုရင်ငါလွတ်မြောက်တယ်လို့သူတို့ပြောလိုက်သူတို့လည်းလွတ်မြောက်သွားတယ်။ဟောအဲ့ဒီအချက်၃ချက်ခလိုရာသူနဲ့ဒီလောကလုံးနဲ့တခါတည်းသူကလောကကိုအလုတ်ကျွေးပြူတာဗျ။သူအတိချတာဟာသူ့အတွက်ရမို့ဘုံတော်ဘောဓိယလူတွေအကုန်လုံးသိဖို့ရာအတွက်။တိန်သောတာရိယတိန်သောသူပြင့်ပြီလို့ဆိုဖြစ်လူတွေအကုန်လုံးပြင့်နိုင်ဖို့ရာအတွက်မုတ်တော့မောစီရမုတ်တော့တခါသူလွတ်မြောက်ပြီဆိုရင်သူတွေအကုန်လုံးလွတ်မြောက်ပြီအဲသူတယောက်တည်းအတွက်လောက်တာမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ဟောသူကတခါတဲ့ဒါတော့ဖြစ်ငါမရနိုင်တော့ပါဘူးလေသူတွေသိနိုင်ဖို့ရလူတွေကျင့်နိုင်ဖို့ရလူတွေလွတ်မြောက်ဖို့ရဟာဖြစ်နိုင်ဘူးလေကြည့်သလိုဆိုရင်တော့ဒါတော့မလုပ်တော့ဘူးသူသွန့်တာဗျအဲ့လိုသွန့်တဲ့အခါကျဘာသွန့်တာလဲလို့မေတော်ထွက်တာကိုသွန့်တယ်ပထမတော်ထွက်တာရဲ့ရှေ့ကကျတော့အိမ်ယာမှာနေနေတဲ့ဟာကိုသွတ်မယ်လူဖြစ်လဲသွတ်တယ်ယောဂဖြစ်ယောအဲဘောတမနာဖြစ်လဲသူသွတ်တယ်ပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့သူကနှစ်ခုသွတ်မယ်အခုလူတရားဟောပြီဘုရားပြစ်ပြီတရားဟောပြီလို့ဆိုတဲ့အခါကျတော့အဲ့နှစ်ခုသွတ်မယ်လို့အဲ့နှစ်ခုမမီဝဲရဘူးလို့ယန္တိကိုပြောတာဗျာနော်အဲကျုပ်တို့ခုတိရဝရနဲ့ကွဲလဲနေပါရဲ့ကျုပ်တို့တွေ့ရတာလည်းပဲကိုတိရဝရနဲ့ပြင်မတူအောင်တဲ့စာလို့ပြောစရာပဲပေါ့နော်တထုံးချင်းပြင်တူရဲပေါ့ဗျာနော်အဲကျုပ်တို့လည်းကတော့ခေါ်လိုက်ကြတော့ဆိုတော့သူတို့ဝတ္တာရည်နဲ့တရားဝတ္တာရည်မတူအောင်လို့ပြောပြောမှာပေါ့နော်ကဲအဲ့လိုဆိုတဲ့အခါကျတော့တကယ်ကြတော့ဘာလို့တာလဲလို့နှွေးလို့ရှိတယ်တကယ်တော့တိရဝရကသူတို့အတွက်လုံးမကြဟုတ်တော့ကျုပ်တို့တွေကတော့လူတွေအတွက်ပဲငါတို့အလုပ်လုပ်နေတယ်ဆိုတာလုံးတာဆိုလူကြီးကွဲနေအောင်နော်သူတော့ဘာလုံးတာလဲလို့ဆိုရင်တိရဝရဒီပိဋကတော့ကလက်ထက်ကနေစပြီးတာလားခြေဘွားနောက်ဘွားတွေပြန်ယူသွားကြတော့ပရမတ်တွေကသမုဒိပရမတ်ထဒိသာတွေခြေဘွားနောက်ဘွားတွေကသမုဒိဒိသာတွေဆိုတော့အဲဘာမှမရှိဘူးပရမတ်တွေကဘာမှမရှိဘူးဆိုရင်ဘယ်လိုလုပ်ပြီးတော့ကိုယ်လည်းရှိမှာလဲပေါ့ကိုယ်မရှိဘူးလို့ဆိုတော့လူတွေကလည်းကိုယ်ရဲ့လည်းရှိနေတာဒါတွေကသမုဒိဒိသာတွေဆိုတော့အဲ့ဒီသမုဒိဒိသရေရောပရမတ်ထဒိသရေရောသူတို့ခံယူကြရတာကိုဗျာတိရဝရခံယူရတာအဲ့တိရဝရခံယူတဲ့အခါကျတော့ဒီဒိသနှစ်ပါးကိုလုံးခဲ့တဲ့နှစ်ပေါင်း 1,800 ကရှင်ဘုဒ္ဓဘောဓဆွဲအဋ္ဌကရဆရာတော်ကြီးပေါ့နော်နှစ်ပေါင်း 1,800 ကအဲ့ဒီအဋ္ဌကရဆရာတော်ကြီးကဘာပြောထားဆိုတော့တို့ဘုရားကတဲ့ဒိသနှစ်ပါးကိုဟောတော်မူတယ်တဲ့သူဝေဒိသနီအခါတိကိစ္စနှစ်ပါးကိုတမုဒ္ဒောဝဒတံဝရောအဲဝဒတံဝရောဖြစ်တဲ့တမုဒ္ဒာကနေပြီးတော့တို့ဗုဒ္ဓာကနေပြီးတော့ဟောခဲ့တာဟာလေ။ဘာကိစ္စတွေပါလဲ။မေးကြကြတတ္တိယပါဒကြတော့
သမုဒိပရဝတ်ထေသာသမုဒိတိသာနဲ့ပရဝတ်သာတိသာပေါ်တယ်ဘုရားရဲ့လုံးလုံးသမုဒိတိသာလည်းမပြောဘူးဗျာညင်းလည်းမညင်းဘူးဗျာပရဝတ်သာတိသာပြောလည်းမပြောဘူးဗျာညင်းလည်းညင်းမနေဘူးဗျာပယ်လည်းပယ်မနေဘူးလို့ပြောတာပေါ့ဗျာကဲဒါပြန်သူကဘာတိသာဟောတာလို့ဆိုတော့အရိယတိသာပဲဟောတာအဲအဲ့ဒီရှင်ဘုဒ္ဓဂေါသဆရာတော်ကြီးရဲ့တတိယပါဒသမုဒိပရမတ်ထေသာတယ်သမုဒိတိသာနဲ့ပရမထတိသာနှစ်ပါးကိုသူများဟောတာပေါ့လို့ပြောတယ်။အဲသရုဋ္ဌပါဒကြတော့ဒါထာလေးရှင်လုံးဝဲကထာလေးရဲ့သရုဋ္ဌပါဒကြတော့တတိယနုပလဘတိရဲ့တတိယမြောက်တိသာဘုရားမဟုတ်ဘူး။အာရှင်ဘုဒ္ဓဂေါသတော့သွားပါပြီ။ဟာတကယ်တော့ဘုရားကဖြင့်သမုဒိတိသာမေးအဲသူအဲ့ဒါမပြောဘူး။အဲ့လိုငါပြူအဲဒီလိုပဲပြောတာပေါ့နော်ပရမထတိစ္ဆာမေးပရမထတိစ္ဆာဘယ်လိုမေးတော့ဆိုတာတတောလောကောအဲလောကောလောကကြီးကတတောမြဲသလားဗျာအဲ့ဒီတတောလောကောဒီလောကကြီးမြဲတယ်ဆိုတော့ငါမပြောဘူးဗျာဒီလိုအတတောလောကောအဲလောကောလောကကြီးကအတတောမမြဲဘူးလားဗျာเออมันไม่รู้หรอกว่าแล้วก็ไม่ပြောรู้หรอกอ๋อแย่แล้วไม่ပြောไม่แย่รู้แล้วไม่ပြောรู้หรอกคือเสไอ้โลกะนี่อ่ะอันตวาโลกะที่โลกะโลกะนี่อ่ะอันตวาอโศกฉิดล่ะจ้ะอโศกฉิเลยลูกน่ะไม่ပြောรู้เลยคือเสอนันตวาโลกะโลกะโลกะนี่อ่ะอนันตวาอโศกไม่ฉิล่ะจ้ะอโศกฉิราเนี่ยสัจจะแม้สู้อโศกไม่ฉิล่ะเว้ยบ่เนาะอโศกไม่ฉิรู้แล้วน่ะไม่ပြောรู้เลยအဘရမထတိသာကိုဘာမှမပြောဘူးလို့ဆိုတာသိကြတာပေါ့ဗျာနော်အဲ့တော့ဘရမထတိသာကိုသုံးရှိတယ်လည်းမပြောဘူးသုံးမရှိဘူးလည်းမပြောဘူးရှိတယ်လည်းမပြောဘူးမရှိဘူးလည်းမပြောဘူးတဲ့ဘရမထတိသာကိုအချက်၄ချက်နဲ့ဆရာရဲ့မပြောတဲ့စကား၁၀ခုနဲ့ဟာနောက်၄ခုအစ၄ခုဖြစ်တဲ့အချက်၄ချက်နဲ့ဆရာညင်းခဲ့တာနောက်တစ်ခါသမုဒိတိသာကြတော့ဟောလို့ပြောသမုဒိတိသာကြတော့လည်းပဲအဲဒီကသေသွားပြီတဲ့သေသွားပြီတော့ဒီသူဟာနောက်ဘဝမှာဖြစ်သလားဗျာသေမင်းမေးတဲ့ဖြစ်သလားလို့ဆိုတဲ့ဟာပြောတာမပြောဘူးလေအဲ့လိုဆိုနောက်ဘဝမဖြစ်ဘူးလားဗျာ ਨੇ ပြောမဖြစ်ဘူးလို့ဆိုတဲ့စကားလည်းငါမပြောဘူး ਨੇ ပြောဒါဖြင့်တချို့တော့ဖြစ်ပြီတချို့ကများမဖြစ်လို့လားဗျာဆိုအဲ့လိုလည်းပဲမပြောဘူးလို့ပြောအဲ့လိုစီတော့ဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးဗျာဖြစ်လို့လားဗျာเออเมเมดโหลละถ้าไม่ပြောอู้เนี่ยเนี่ยตมุติติสสา4เจ็ดกูแหละถ้าเนี่ยเปียหนีพี่ดีลั่วดิเตบี้กูบะบัวกูกู้ตั้วยะเด้โตกู้บ่ตั้วยะบูโตตะชู่รอกู้ตั้วเด้ตะชู่รอกู้บ่ตั้วยะบูกู้ตั้วดาแล้วบ่กูกู้บ่ตั้วดาแล้วบ่กูโหลเสียหาเด้อตมุติติสสาดิดีตมุติติสสาดิแล้วเว้ยกูบ่ပြောอู้โหลเสียเจ้าพญาถ้าแล้วตมุติติสสาแล้วเนี้ยดาကဲဒီရှင်ဘုဒ္ဓဘောဓဆရာတော်ကြီးကဒီပါဠိတော်တွေတစ်သုတ်လည်းမဟုတ်ဘူးနှစ်သုတ်လည်းမဟုတ်ဘူးဆယ်သုတ်လည်းရှိတယ်သုတ်20လည်းရှိတယ်စသဖြင့်ဒီသုတ်တွေကိုကြတော့သူကဘာမှမပြောဘူးလို့ဟောသူလုပ်တာဆရာတစ္ဆာနှစ်ပါးပဲဟောတာပရမထတစ္ဆာနဲ့သမုဒိတစ္ဆာပဲဟောတာတဲ့ဆရာမဟောပါဘူးလို့ဆိုရဲဟောတာဟောနေတာဗျာကဲအဲ့တော့အဲ့ဘယ်ကြီးတယောက်ပဲလို့ထင်တယ်အဲ့လိုဆိုရင်တပည့်တော်လည်းပဲနောက်ဘဝဖြစ်တယ်လို့လည်းတပည့်တော်ကမယူပါဘူးခင်ဗျာမဖြစ်ဘူးလို့လည်းမယူပါဘူးခင်ဗျာတချို့ဖြစ်တချို့ဖြစ်လို့မဖြစ်လို့လည်းမယူပါဘူးခင်ဗျာဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးလို့လည်းမယူပါဘူးခင်ဗျာအရှင်ဘုရားလည်းအဲ့ဒီတိုင်းပဲပြောတယ်ဆိုတော့တပည့်တော်ရဲ့အတိနဲ့အရှင်ဘုရားရဲ့အတိကအတူတူဖြစ်နေပြီပေါ့အဲ့ပုဂ္ဂိုလ်ကြီးကပြောတာပါခင်ဗျာဘုရားပြောတော့ဗျာတိတ်တိတ်ကလေးနေငြိမ့်နေတာမဟုတ်ဘူးဗျာတော့သူမပြောဘဲနဲ့ဘာမှမနေဘူးသူကတခုတော့ပြောတာပဲအဲ့တော့အဲ့ဒီပုံကြီးကအဲ့ဒီခုနကဆယ်ခွန်းပေါ့ဗျာအသက်ကဒီလူနဲ့တခြားတိလားဗျာအဲ့ဒီကားလည်းသူမပြောဘူးအသက်ကဒီလူနဲ့အတူတူလားဗျာလို့ပြောတယ်အဲ့လိုလည်းငါမပြောဘူးနဲ့ပြောတာနော်ကျုပ်တို့ဗုဒ္ဓဘာသာတွေဖြစ်တော့တည်တဲ့သူတိုင်းတည်တဲ့သူတိုင်းဗျာအသက်ထွက်ပြီးပြောတာပါလို့လားအသက်ထွက်ပြီဆိုအသက်တဲ့အသက်ကဒီလူတဲ့ဘယ်သူမှမဟုတ်လို့ပေါ့နော်အဲ့လိုတော့အသက်ရှင်နေသေးတယ်ဆိုရင်အသက်နဲ့ဒီလူနဲ့ကအတူတူလို့ပြောရမလို့ပဲပေါ့နော်တခုမှသူမပြောဘူးလို့ပြောတယ်
ဒါတည်းကဘရမသမုဒိတိသာတွေဟုတ်ပြန်တော့အဲ့တော့သမုဒိတိသာလည်းဆရာမပြောဘူးဘရမတတိသာလည်းမပြောဘူးလို့ပြောတော့မို့ဖြစ်ဖို့တကောသာမသိရတယ်မကပဲနဲ့ဆရာကဒီနှစ်ပါးပဲဟောတာလို့များတောင်းလဲသူတို့ကြည့်ပြောတော့အဲ့တော့ခုနကရလက်ထက်ကပြပိုက်ကြီးတာအဲ့ဒီသူကနေပြီးတော့အဲအရှင်ဘုရားဒီအချက်ဆယ်ချက်ကိုမပြောဘူးလို့ပြောတယ်တဲ့ဒီလိုလဲအဲ့ဒီအဆက်ချက်ဆယ်ချက်ကိုမပြောပါဘူးဗျာတဲ့ဒီလိုဆိုတော့ဒီလိုတဲ့အရှင်ဘုရားเนี่ยသိတာကြီးကအတူတူဖြစ်နေပြီဗျာလေဗျာကိုလျှောက်တာပေါ့နော်ဗျာမဟုတ်ပါဘူးလို့လည်းမပြောဘူးဗျာသူ့ကိုအတူတူလာလောက်တာဖြစ်တဲ့အတွက်ဒါကြဲအလုံးမခံနိုင်လို့မလို့ဘယ်ဟောပါတော့လို့ဆိုတာမျိုးလည်းပြောလို့ရမပြောဝဲနဲ့မပြောဝဲနေလားလို့ဆိုတော့ဘာမှလည်းမပြောဝဲမနေဘူးရဗျာပြန်ပြောတာပဲရနော်အဖျားပြန်ပြောတာလေးကိုလည်းရှင်ဘုရားတော်သားဇေင်ကဂရိပထားဦးတဲ့သူလေဗျာဘယ်လိုပြန်ပြောတော့ဆိုတော့အဲဆရာကြီးပေါ့အဲ့ဒီအချက်ဆက်ချက်ကိုမယူဘူးလို့ပြောတော့အဲ့တော့ဘာမှမယူရကြီးတော့ဖြစ်သွားပြီလားမဖြစ်ပါဘူးတော့ဆရာအဲ့လိုသေးမဲ့ဘာမှမယူဘူးလို့ဆိုရဲအယူကိုများယူဘူးလားလို့ဘယ်လိုပြမေးတယ်ဗျာဒါလည်းတော်တော်ကိုနည်းနည်းတယ်လို့ပြောရမလို့ပဲဗျာနော်ဘာမှမယူဘူးလို့ဆိုရဲအယူကိုများမဲကယူနေဘူးလားလို့ကျွတ်တို့ပြမေးတော့မေးတာပဲမဖြစ်ဘူးဟောကျွတ်တို့ဒါအဲ့လိုပြောတဲ့ဆိုပြတော့နော်ဘုရားအဲ့လိုပြမေးတော့အဲအဲ့ဒီပုဂ္ဂိုလ်ကြီးရလည်းပဲခံပြင်းသွားတယ်ဗျာသူကดูแล้วไม่อยู่เว้นแน่กว่าบ่น่าจะบาดซะแล้วบ้ามันไม่อยู่ได้อยู่โหยูดูโซซ้วยอย่างนี้ก็ซะแล้วเอ้ยันเนี่ยก็ตลอดลุยเลยลุกเลยเนี่ยตู้เสร็จแล้วท้าซ้าอ่ะตัวเราบ่เนี่ยท้าซ้าอ่ะตัวเราบ้ามันเปลี่ยนมาเปลียวไว้หนีลูกอ่ะแล้วไม่ผิดหูดิบ้ามันเปลี่ยนมาเปลียวไว้หนีลูกไม่ผิดหรอกไอ้ยมนะก็เลยไปเปลี่ยนเปลียวอ่ะเปลี่ยนน่ะบ่เนาะบ้าเปลียวเลยสุดแล้วคราวจ้ะแล้วตู้ตัวเองเนี่ยအရှင်ဘုရားကတော့အဲ့လိုဘာမှမယူတဲ့အယူကိုမယူလားဗျာပေါ့အာမယူဘူးပေါ့အဲ့လိုဆိုရင်အရှင်ဘုရားဘာမှမယူတဲ့အယူကိုယူသူမဟုတ်ဘူးလို့ဆိုလို့ရှိရင်ရှင်ဘာယူတာတော့ဗျာလို့ပေါ့မေးတာရဲ့ကဲဘာယူတာလဲဗျာလို့မေးတဲ့အခါကျလူတွေတဲ့ကံနေကြောင့်ဖြစ်တဲ့ဒုက္ခတွေကိုမသိဘူးပေါ့ဟုတ်တော့အဲလူတွေဥပမာမိခဲကံလဲလို့ပူတယ်ဆိုရင်ဒုက္ခရောက်တယ်ဟုတ်တယ်လားနော်အာကိုယ်အိမ်ညပြိုသွားတယ်ဆိုရင်ဒုက္ခရောက်တယ်အဲဒါဖြစ်ဒီလိုတွေတော့သိတယ်တဲ့ကိုပြောတဲ့ပြုတဲ့နေထိုင်ပြတဲ့မျက်နှာအနေထားချိုးပြတဲ့ဟာတွေကြောင့်ဖြစ်တဲ့ဒုက္ခကိုမသိဘူးတဲ့အဲအဲ့ဒီဒုက္ခကိုသူတို့ကိုပြောဖို့အတွက်ငါရဟန်းလောက်တာတဲ့အဲ့ဒီဒုက္ခကဘယ်အဖြစ်တာတော့မသိဘူးအဲကံဒီပြောတာတွေပြုတာတွေနဲ့ပြောကျင်တာတွေပြုကျင်တာတွေရတယ်ပြီးတော့ဖြစ်တာတဲ့။ဩအဲ့ဒါတွေကအဲ့ဒီဖြစ်တဲ့ဒုက္ခရဲ့အကြောင်းတွေပေါ့။အဲဒုက္ခဖြစ်ကြောင်းကိုလူတွေမသိဘူးတဲ့။လူတွေသူတို့အိမ်ပြိုသွားရင်ငါတို့အိမ်ကြီးကဘာလို့ပြိုတာတော့ဟာ။အဲဒါမှမဟုတ်လည်းပဲတခါတည်းဖျားတယ်နားတယ်ဆိုရင်ဘာလို့ဖျားတာနားတော့ဟာ။လူတွေသိကြတယ်တဲ့။အဲ့လိုပဲတခါတည်းအဲမိခဲကိုကပ်ပြီးတယ်ဆိုပူတယ်ဆိုရင်တော့ဘာလို့ပူတာတော့ဟာဆိုသိကြတယ်တဲ့အဲ့လိုလူတွေသိတဲ့ဒုက္ခကဒုက္ခမဟုတ်ဘူးပဲငါပြောတဲ့ဒုက္ခမဟုတ်ဘူးပေါ့အဲ့ဒီခုနကကံနေကြောင့်ဖြစ်တဲ့ဒုက္ခကတော့တကယ်ဒါငါသိတဲ့ဒုက္ခငါတယောက်တည်းသိတဲ့ဒုက္ခပဲပေါ့အဲ့ဒါကိုလူတွေကိုပြောဖို့ရံအတွက်ငါလုပ်တာဒီလိုဆိုရင်လူတွေကအဲ့ဒီဒုက္ခရဲ့အကြောင်းတွေကြားတော့လည်းပဲသူတို့မသိပြန်ဘူးတဲ့သူတို့မသိတဲ့ခါကျလူတွေအဲဒုက္ခဖြစ်တဲ့အကြောင်းကိုငါသိနေဆိုတဲ့ခါကျတော့အဲ့ဒီဟာကိုငါပြောဖို့ရတဲ့ဒါငါရဟန်းလောက်တာလူတွေဒုက္ခငြိမ်းနေဆိုတာလဲမသိဘူးတဲ့အဲ့လိုပဲစားစရာတို့ဝတ်စရာတို့နေစရာထိုင်စရာတို့ပြည့်ပြည့်စုံစုံကလေးနဲ့အဲရရှိပြီးတော့နေရဆိုရင်အတို့တော့ငြိမ်းချနေတာပါပဲလို့ငါပြောမှာပေါ့တဲ့အဲ့ဒါကတကယ်ငြိမ်းချတာမဟုတ်ဘူးတဲ့ဘောဒီကံကြောင့်ဖြစ်တဲ့ဒုက္ခတွေငြိမ့်ပြီဆိုမှလူကတကယ်ငြိမ့်တာတဲ့အဲ့ဒီငြိမ့်တာကိုလူတွေမသိတဲ့အတွက်လူတွေကိုပြောဖို့အတွက်ဒါရဟန်းလောက်တာဟောဒုက္ခရဲ့သမုဒယရဲ့និရောဓရဲ့လောက်ကြောင့်ဖြစ်တာနောက်အဲ့ဒီနိဗ္ဗာန်ကိုရောက်ဖို့အတွက်လမ်းကြောင်းကြတော့လည်းမသိဘူးတဲ့အဲ့လိုမသိတဲ့အတွက်အဲ့ဒီငါတော့အဲ့ဒီငြိမ့်ချမ်းငြိမ့်ချမ်းကြောင်းကိုငါသိတယ်တဲ့မှန်တာကိုမြင်ရမယ်မန္တာကိုတွေးရမယ်မန္တာကိုပြောရမယ်
တာမာဒိဋ္ဌိတာမာတင်ကပ္ပတာမာဝါစာတာမာကမ္မတာတဲ့ဒီအချက်တွေကိုပြောပြတယ်။ဒါတွေကိုလူမသိဘူးတဲ့။အဲ့ဒါတွေကိုလူတွေသိအောင်အတွက်ငါပြောဖို့အတွက်ဒါယဟန်လောက်တာအဲ့ပြောလိုက်တဲ့ခါကျတော့အဲ့ဒီပုဂ္ဂိုလ်ကြီးပဲနောက်ကျတော့ဘုရားရဲ့သာသနာတော်ရဲ့အရိယာဖြစ်သွားတော့တာလို့သူတို့ပြောကြသူပေါ့ဗျာနော်။အဲ့လိုသူတို့ကတော့ဘုရားကအရိယာသစ္စာပဲဟောတာ။အရိယာသစ္စာဆိုတာတကယ်တိုင်းဆိုတော့အရိယာဆိုတာယောသားသားလူဖြစ်တာကိုအရိယာလို့ပြောတာပါပဲ။သစ္စာဆိုတာကဒီယောသားလူပြောလူဆောက်လို့မရဘူး။ဘုရားနေပြီးတော့ကွာကြီးလာရတယ်။ဘယ်တော့လဲပဲကိုယ်ပေတို့ကိုယ်ဖေတို့ကိုယ်ရတော်တို့ဘာလို့ဆိုရဟာရနေပြီးတော့ပြောတဲ့ဟာတွေကိုသူကလိုက်လှုပ်လာတာဆိုသူအသိနဲ့နေတာပါမဟုတ်တာသူအသိနဲ့လှုပ်ရတာပါမဟုတ်တာဆိုတဲ့အခါကျတော့သူကအရိယလူမဖြစ်ဘူးလို့ဆိုကြတာပါတော့အဲသူကိုယ်တိုင်းသူတို့ခါတဲ့ဒီအရိယသစ္စာကိုခေါ်တိုင်းသွားတဲ့အခါကျတော့ဟာလူတွေလည်းပဲဒီအရိယသစ္စာခေါ်ကြည့်တာကိုလိုက်ပြောပါပဲလူတွေဟာအရိယတွေဖြစ်သွားအောင်မျိုးလူတွေဖြစ်သွားအောင်ပေါ့ဗျာမျိုးလူတွေဖြစ်သွားရင်တယောက်နဲ့တယောက်ရောင်မဖြစ်တော့ဘူးတယောက်နဲ့တယောက်ကြီးမများတော့ဘူးတယောက်နဲ့တယောက်ပฏิပက္ခမရှိတော့ဘူးဟောတာဆိုတော့ငြိမ်းချသွားပြီလို့အဲအဲ့လိုမျိုးလူဖြစ်ဖို့ရတယ်လူလောကကြီးရေးချဖို့ရအတွက်ဘုရားဟောခဲ့တာလို့သူကဒီလိုပြောတာဗျာနော်အဲ့တော့ညို့တို့ဘုရားကတကယ်ကိုတစ္ဆာငါကမရှိသေးတဲ့တစ္ဆာအရိယတစ္ဆာလို့ဆိုတာတစ္ဆာဆိုတာမှန်တကယ်မှန်တာကိုတစ္ဆာကတော့တကယ်မှန်တယ်ဆိုတဲ့အရာကလည်းပဲဒါဟိုတယ်လီဖုန်းလို့ပြောတယ်ဒါမှန်ပြောတာပဲအဲတယ်လီဖုန်းလို့ပြောတာဘာလို့ ਆ လဲပြောလို့ရတယ်နားထောင်လို့လည်းရတယ်လက်တွေ့လည်းလုံးလို့ရတာပေါ့။တစ္ဆာတစ္ဆာဆိုတာလက်တွေ့လည်းလုံးလို့ရတယ်။သိလို့လည်းရတယ်။အဲ့ဒါကိုတစ္ဆာပေါ့ဗျာ။အခုနောက်တော့ဒီကံနေဝိဘတ်တွေကိလေသာတွေနဲ့တစ္ဆာတွေဖြစ်တာပေါ့ဗျာ။လက်တွေ့လည်းလုံးလို့ရတာဖြစ်တဲ့အတွက်အဲ့ဒါကိုသူ့ကြပါတို့တို့ခရကြပါအရိယတစ္ဆာလို့ပြောတယ်။ဒီအရိယတစ္ဆာဆိုတာတို့တို့ထေရဝါဒဗုဒ္ဓဘာသာကိုသိဦးဗျာ။တို့တို့ထေရဝါဒဗုဒ္ဓဘာသာရဲ့ခေါင်းဆောင်ကြီးဖြစ်တယ်ဟုတ်ဒီကုနာချေဘုဒ္ဓဂောတာပေါ့နော်နှစ်ပေါင်း 1,800 လောက်ကတီဘုတိုင်းကမှာရှိခဲ့တဲ့အထက်ကရာဆရာကြီးဗျဒီနေ့ဘုန်းကြီးတွေကျွတ်တို့ဘုန်းကြီးတွေသင်နေရတာဆိုရင်သူရေးတဲ့စာတွေအထက်ကရာတွေသင်ရတာဗျအထက်ကရာတွေသင်ရတာဆိုတော့သူအပြည့်အရိယတိသာကိုတည်ဘူးဗျကျွတ်တို့ငယ်တော့အဘိဓမ္မာတွေရွေးကြပြီးဒုက္ခဒလာတပါအကုဒလာတပါအဗျာကတာတပါနဲ့ဆိုရင်ကုတ္တတော်ဘာတို့အဲအာကုတ္တစေဧကဝိတာပေါ့အကုသိုလ်စေအကုသာတခါတဲ့ခန္ဓာဖွဲ့သမအောင်အာယတဖွဲ့သမအောင်ဓာတ်ဖွဲ့သမအောင်တစ္ဆာဖွဲ့သမအောင်သူဖွဲ့တာလေမလီအကုသိုလ်စေအကုသာလည်းပဲတစ္ဆာဖွဲ့ဒုက္ခဒုက္ခတစ္ဆာဒုက္ခတစ္ဆာနိရောဓတစ္ဆာနဲ့ပရမတ်တွေရောက်တစ္ဆာဖွဲ့တာတယ်ဗျာအရိယတစ္ဆာလည်းမဟုတ်ဘူးဗျာနော်အရိယလို့တော့အဲ့တစ္ဆာကိုခေါ်ဘူးဒုက္ခတစ္ဆာလို့ပဲပြောတယ်ဘုရားဟောတာကဖြင့်ဒုက္ခအရိယတစ္ဆာသမုဒိယအရိယတစ္ဆာနိရောဓအရိယတစ္ဆာနိရောဓကာမိတိဝတိဝဒာအရိယတစ္ဆာနဲ့သူ၄ခုလုံးကိုအရိယတစ္ဆာပြောတယ်။အရိယတစ္ဆာလို့ကိုတို့တို့ဘုန်းကြီးတွေကတရားနေမထွက်နိုင်ဘူးကြီး။တို့တို့လည်းပဲပြင်းပြင်းယူရတာငယ်တော့တစ္ဆာဒုက္ခတစ္ဆာဒါဒီလိုပဲပြောရတာဒီတော့ဟောဗျာ။တကယ်တော့ဒုက္ခတစ္ဆာဆိုတာကတောကိစေဧကတိတိနစေတေဧကပညာတာအယုထဝိတဟာဒုက္ခသစ္စာတွေပေါ်တယ်အာဟုတ်လည်းမဟုတ်ပဲနဲ့လို့ပေါ့ဗျာနော်အဲ့ဒီလောကီစေဧကတိတိဆိုတဲ့တော့ကရိယာစိတ်တွေလည်းပါတာဗျာနော်ဒီကရိယာစိတ်တွေကဒုက္ခသစ္စာမဟုတ်ပါဘူးဗျာသူပတိဥပ္ပမတ်တွေကိုအရိယသစ္စာဖွဲ့တဲ့အခါကျပြည့်ပြောက်ဖွဲ့အဲ့လိုနဲ့အရိယသစ္စာဆိုတာသူကွယ်ခဲ့တာလို့ပြောတယ်ဒါပြောလို့ဆိုတော့ဒေရဝါဒတွေရဲ့အရိယသစ္စာဖွဲ့တာအကြောင်းသစ္စာတစ်ပါးပဲသိတာအကြောင်းပေါ့နော်အခုတော့ဒီရည်ကြီးကိုပြသွားကြအောင်ပြသွားပြသွားတော့ဘာပြောရမလဲလို့ဟောကျုပ်တို့ဘုရားဗျာအဲ့ဒီဟာကိုသူဟောမှာဒီမိသားစုတွေကိုဟောမှာသူမိဂရာကိုဘက်ကိုလာပြီးဟောမှာဘယ်ကနေဟောပါဦးဆိုတော့ဥရဝေလာဆိုတော့မိုင်းတရားလောက်ဝေးတာဒါဆိုတော့နေရာတော့လည်းလည်းတော့ဒီကွာမှာပေါ့ဒီမိုင်းတရားလောက်ဝေးတာဟာဥစ္စာဗျာနားလည်းလမ်းကောင်းလမ်းမှန်မှာပေါ့ဘယ်တော်တွေလည်းတက်ပြီးတော့ကွာအဲ့လိုဆိုတော့ဒီဘယ်လောက်သူတရားရတဲ့နေရာနေပြီးတော့သူတရားနာမဲ့လူတွေရှိတဲ့နေရာပါဆိုဘယ်တရားတော်လောက်သူရှိကြီးသွားပြီးတခါလာရဟောပါတယ်အဲတရားဟောတဲ့အခါကျတော့ဟောသူဟာပြောလဲဆိုအေးအခုနှစ်ပါးကိုတော့ပြည့်ဝဲရဘူး
ဒီအလေအလတ်တရားကိုအရိယတရားကိုသိကျင်တယ်ဆိုရင်ဆိုတာတော့သမုဒိယသစ္စာတဲ့ပရမတ္ထသစ္စာမမီဝဲရဘူးဘယ်လိုပြောတာပေါ့ဗျာဘာဖြစ်လို့ဒီမှာအရိယသစ္စာလူဖြစ်ဖြစ်တယ်ဆိုရင်ပရမတ္ထသစ္စာလူမလုံနဲ့သမုဒိယသစ္စာလူမလုံနဲ့အဲသမုဒိယသစ္စာလူဆိုတာဘယ်လိုအားလုံးလို့ဆိုလို့ရဲအဲ့လိုပဲလူတွေအနေနဲ့ဆိုရင်တော့အာယောက်ျားရှားကြမိန်းမရှားကြဟုတ်တယ်လားအလုတ်ရှားကြမျိုးမျိုးနဲ့ကို့အတွက်ကောင်းဖို့ရယောက်ျားတယောက်ကမိန်းမရှားတယ်ဆိုတာသူ့အတွက်ပဲရှားတယ်မိန်းမတယောက်ကယောက်ျားရှားတယ်ဆိုတာလည်းအေးငါမိန်းမကြီးကနေလို့ရှားဘူးကအဲငါအတွက်တော့ယောက်ျားတယောက်ရှားမှာပဲဟာဆိုတဲ့ဟာမျိုးပေါ့နော်ဒီတဲ့မိန်းမတစ်ပါးဖြစ်လိုက်ဘူးသာသမီလည်းမွေးကျင်ကြကြသေးတော့ဗျာနော်ဘာဖြစ်လို့လဲဆိုတော့သာသမီတွေရသေးခြင်းလို့ဘူးကို့အတွက်ရတယ်လို့ပြောရတယ်အစူရခြင်းလို့လုံးကြတာတွေကာမတုခ္ခလိကညောကတွေရော။ဩဒါသမုဒိပြစ်တာဗျာ။ခုနကပရမတ်တွေတောထပ်ပြီးပြင့်ပြီးရုပ်တွေရှိပြီးနာနေရှိပြီးဆိုတော့ပရဝထပြစ်တာ။အဲ့ဒါလည်းပဲတကယ်တော့ဒါအစွတ်တရားနှစ်ပါးတည်းရတာ။ဒါကပဲလို့ပြောတာ။ဆရာသူကပါသူကမရှိတော့တောထက်တာလည်းသူစွန့်လိုက်ပြီ။အဲလူဖြစ်နေနေတာလည်းသူစွန့်လိုက်ပြီလို့ပြောတဲ့ခါကျတော့ตัวนักกูลงส่วนพี่รอแกงาတော့ဖြင့်ဒီညောင်ပင်ညောင်มาပဲညက်ကလေးဆိုလူခံပြီးတော့ခင်းပြီးတော့ပဲงาတော့ဖြင့်နေတော့မယ်ဆိုတော့ညက်ကလေးချစ်ထုတ်တော့လူခံပြီးတော့ညောင်ပင်ညောင်ပါတစ်ခါတည်းခိုင်းနေတော့ตัวบาပြည့်ล่ะตู้โอတစ်ခါတည်းတစ်ချီ6ดอลลาร์ဗောဗျာတစ်ချီ6ดอลลาร์ဆိုတာတော့လူတွေပါဖြစ်တတ်တယ်ဗျာเนาะလူတွေပါကြောက်တာဗျာตัวบาကြောက်တယ်လဲလို့ပြောကြတာเออง่าบาลูกจิตเลยไม่ชื่อหรอกตมุติจิตตาเลยไม่ชื่อหรอกเปล่าง่าเบรุง่าเบรุง่าตาหรอง่าเบยหรอก็ไม่ชื่อหรอกง่าปิสิง่าอุตาง่าน่ะเลยไม่ชื่อหรอกแล้วแต่ถ้าเตียชาได้เนี่ยเตียแล้วก็ไม่ชื่อหรอกเบเตียง่าเจ็ดเนี่ยเบเตียง่าเจ็ดมาก็ไม่ชื่อหรอกตู้มาเตียแล้วปรมัตถจิตตาเลยไม่ชื่อตมุติจิตตาเลยไม่ชื่อหรอกตู้อยู่มั่นนาสกายะဒါလေပုံညဖြစ်တော့စိတ္တနှစ်ပါးရှိတာအဲ့တော့နှစ်ပါးရှိတာပထမတစ်စိတ္တလည်းသူရှိတော့သူဒီစိတ္တလည်းသူရှိတော့ဘာမှမရှိတော့ဘူးလို့ဆိုတော့အဲ့နှစ်ပါးမရှိတော့ဆိုဘာလူလဲပေါ့သူ့ကိုယ်ကိုစိတ်ချကြတာပေါ့နော်ဘာမှမရှိဘူးဆိုစိတ်ချကြပါနော်ခင်ဗျားတို့တွေလည်းစိတ္တပြီတာကိုရှိတဲ့ဟာလေးနဲ့ကိုပြောနေရတာနော်တကယ်လို့မော်တော်ကားရှိတယ်ဆိုမော်တော်ကားကမရှိတော့ဘူးဆိုရင်အဲ့ငါမော်တော်ကားမရှိတော့ဘူးစိတ်ပြတ်သွားတာနော်အတိုက်ကြီးနေဆိုတိုက်ကြီးတော့သိပြတ်သွားပါတော့ကိုပြီကိုဖားတော့ကိုသားတော့ကိုသမီးတို့ကအဲ့ဒါကြီးလည်းမိဘူးညာအဲ့ဒါမရှိတော့ဘူးလေသိပြတ်သွားတယ်အဲအဲ့ဒါကတော့တမှုတိပြစ်တာမရှိလို့တမှုတိပြစ်တာပြိုလဲသွားလို့သိပြတ်တာဗျအဲကျုပ်တို့ဘုရားကလည်းတမှုတိပြစ်တာမရှိဘူးပရမတ္ထတိသာလည်းတောထက်တယ်တောထက်ကျင့်တယ်ငါလည်းရှိတော့ဟောအဲ့ဒီစက်ကကြတော့ဘာမှမရှိတော့ဘူးဆိုတော့ဟာဘယ်လိုဟာငါငါကွာအဲ့တော့ဟောမြမန္တကြီးကပေါ်လာတယ်လို့ပြောတယ်။မန္တပေါ်လာတယ်ဆိုတော့မန္တကဘာလာလောက်တာဆိုစစ်လာတိုက်တာ။ဘောလို့တိုက်တာဆိုဒီနေရာသူ့နေရာတဲ့။မန္တဆိုတာနတ်တွေထဲမှာတော့အမြင့်ဆုံးတတ်လူတောင်မှကျုပ်တို့ရတော့တယ်ပြောတာရှိပါသေးဗျ။တော့အဲအဲ့ဒီမန္တကစစ်လာတယ်ဘာလို့တိုက်တာလို့ဒီနေရာသူ့နေရာတဲ့။အဲ့ဒါကိုသိတဲ့ထားဖြစ်တယ်ဘေးသားသူ့လာပြီးတော့လူအဲ့သူ့နေရာကိုလာပြီးနေလို့အဲနေလို့လို့ဆိုကြတာဒါတော့စစ်တကြီးနဲ့တိုက်ပြီလို့ဆိုရင်တော့သူလည်းစစ်ဖို့လှုပ်လာခဲ့ရတယ်ဆိုတော့ဘူဇိုးလှုပ်လာခဲ့ရတယ်ဆိုတော့စစ်တကြီးနဲ့လှုပ်လာလိုက်တိုက်ဒါတိုက်တာကကြောက်ကြအကောင်းဆုံးလို့ပေါ့ဗျာအဲအဲ့လိုဖြစ်တဲ့ခါကျတော့သူကနေပြီးတော့ငါဒါဟုတ်မဟုတ်ပါဘူးကငါဘာမှမရှိတာမဟုတ်ဘူးပေါ့ငါဘာမှမရှိတာမဟုတ်ဘူးလို့ဆိုရင်ကြောက်ဘင်းပါရှိလို့လဲလို့ကိုယ်ကပြန်ပြောတယ်ငါဒီမှာရှိပါတယ်ပေါ့ပါဠိလူလုံးလူလောကကြီးဖြောက်ဖတ်နေအောင်လှုပ်သွေးဖို့ရတယ်ငါ့ရွယ်ချက်ရှိရတယ်အဲ့ဒီရွယ်ချက်ဟာပါဠိမြေကြီးလောက်ခိုက်ပါတယ်ဒါမြေကြီးကိုလက်ကျွန်းနဲ့ထိုးပြပြီးမြေကြီးလောက်ခိုက်ပါတယ်ဒီမြေကြီးကဘာတွေပြက်ပြက်ဒီပွားသိပင်တွေပြက်ဒီနေအိမ်တွေပြက်အကုန်လုံးဘာတွေပြက်ပြက်ဒီမြေကြီးကမပြက်ဘူးအဲ့ဒါလိုငါ့ဒီရလည်းပဲလူလောကကြီးအတွက်ငါအဲ့တဲ့ကြာပွေမှုကိုလုပ်နေတယ်လို့ဆိုရယုံကြည်မှုကအထုတ်မှုက
မပြတ်ပါဘူးဒီမြေကြီးလောက်ကိုခိုက်ထားတယ်ဆိုတာမဲအဲ့ဒါကိုတခါတည်းအမြေသောနဲ့ကိုပဲသူကနေပြီးတော့တက်တည်ထူလိုက်တာပေါ့အမြေသောနဲ့ကြီးကလည်းထလာပြီးတော့တော့ကသူကနေပြီးတော့တက်တည်ပြရတယ်ဆိုတာမျိုးလိုလိုပြောကြတယ်ဗျာနော်ဘယ်လိုပြောလို့ဆိုတော့မြေသောနဲ့ကလည်းနတ်သမီးများလည်းပြောတတ်ပါဘူးသေဝင်ကြီးကိုညစ်ပြတယ်ဘာအရှင်မရလူခဲ့တဲ့အလူတန်းနေရေစက်ချတဲ့ခါကြီးကသူတော့ကောင်းကိုသိုးနေတာအဲ့မြေကြီးချတာဟုတ်ရနော်အဲ့ဒီရေတွေကိုအခုညှစ်ထုတ်လိုက်မယ်တဲ့ညှစ်ထုတ်လိုက်တာတခါစစ်တပ်ကြီးကမျောပါသွားတယ်တခါမန္တရဲ့စစ်တပ်ကြီးမျောပါသွားရတယ်။ဟောဒါလိုမျိုးတော့ညှစ်ထုတ်သိကြရတာဟောအဲ့တော့ဆိုလိုတာကတော့ပြေအားတော့အဲ့လောက်တော့ဟုတ်ပြပါတော့တကယ်ဆိုတော့ငါမှရှိပါတယ်ဟောအာယုတ်ကြီးကြက်တကယ်ရှိတယ်တကယ်တော့လူလောကကြီးကိုအဲငါသိတဲ့အတိုင်းသူတို့သိအောင်လို့ငါလုပ်တာငါလုတဲ့အတိုင်းသူတို့လုံနိုင်အောင်အတွက်ငါလုတာငါလွမြောက်တဲ့အတိုင်းသူတို့လွမြောက်အောင်အတွက်ငါလုတာဒါငါရဲ့ယုံကြည်ချက်ပဲအဲလို့ဆိုရင်ငါဒီယုံကြည်ချက်ကငါကြောက်ကြောက်သွားတော့မဟုတ်ဘူးရှိနေတယ်ဗျာအော်သူလည်းပဲတခါလေသူ့ရဲ့ယူသားတဲ့အဖြစ်ကိုအဲသူ့မှာသူပြန်ခေါ်လိုက်တာပေါ့နော်ခေါ်လိုက်တော့သူကပြောမစင်တော့ကာမတုခံလေးကနိယောကသမားဖြစ်တယ်သမုဒိပစ္စာသမားလည်းမဟုတ်ဘူးအတ္တကိလေသာနိယောကသမားဖြစ်တယ်ပရမတ္ထသစ္စာသမားလည်းမဟုတ်တော့ဘူးလို့ဆိုတဲ့အခါကျတော့သူကဘာဖြစ်လဲဆိုတော့တာမန်လူဝဲလေအဲတာမန်လူဝဲလို့ဆိုတဲ့အခါကျတော့သူအဲ့ဒါခုနလာပြီးတော့တတိ6တယ်ဆိုတဲ့တတိကြီးကပျောက်သွားတာပေါ့ဗျာသူကတတိကြီးလို့ပြောတာပါရှင်းကတော့ဗန္တကြီးကဒီလိုလာလူတာလို့ပြောတာပါအဲ့ဗန္တကြီးပျောက်သွားတယ်အဲ့ဒီပျောက်သွားတဲ့အချိန်မှာသူကစိတ်ဓာတ်တွေလည်းပဲခါကြီးလာတယ်ကြည့်လာတဲ့အခါကျတော့သူ့ရိုးသားသားပဲအဲသူ့ရဲ့ငယ်ငယ်တုန်းကအဖြစ်ကလေးကိုသူပြန်သွားလိုက်ပြန်ပြီးတော့အသိပေါ်လာတယ်ဆို။ဒါငယ်ငယ်တုန်းကအသာထိန်ကြတယ်ထိန်တော်ကြီးကဘယ်လိုပြောလဲဆိုတော့တကယ်လို့ငါကြည့်တိုက်ပြီးကြလားသူတို့နဲ့မပြတ်မပြတ်ဖြစ်ရဲ့။အာအရှင်သားလေးကစိတ်ကိုဘုံကြည့်တဲ့သူလေးပါပေါ့။ကျင်သားလေးပက်လက်ပဲအိတ်တက်သေးတဲ့ရွယ်တော့တော်တဲ့ပါဖခင်ကြီးလည်းတော့သွားတဲ့အခါသူတို့လည်းပဲအဲသားလေးလည်းခေါ်သွားတာအဲ့တော့သားလေးထဲရတဲ့လူတွေဟာကျွန်တော်တို့ပါပေါ့အဲ့လိုပဲပြပင်ရိတ်မှာသားလေးကိုကြက်တန်တသိပ်ပြီးကြလားလက်ထနာကိုတော့သူသွားကြည့်ကြအောင်လို့ပြောချောက်သွားကြည့်ရင်လို့ပြောလက်ထနာထဲမှာပျော်ပြီးတော့အဲ့လူတွေကမေ့နေတယ်ဆိုကြတော့ဒီကလေးလေးကဗါရဲနေဘူးထဲမှာပြစ်ထားခံရလို့ပြစ်သွားကြာတဲ့အခါကျတော့ဒီပြပင်ရိတ်ကလည်းရွေ့သွားတာကလေးလေးကနေဘူးထဲပြစ်လေတော့သာပြီးတဲ့ခါကျပြန်လာတဲ့ခါကျသူ့ဖေရတီကနေဘူးတဲ့သူကလေးလေးကိုတွေ့တဲ့ခါကျသူကလေးလေးကိုချစ်ဖိုးတော့တာပေါ့။ချီးမွမ်းတော့တာပေါ့။အဲ့လိုချစ်ဖိုးချီးမွမ်းနေပြောအဲ့လိုဖခင်ကြီးလို့ရှင်ပြင်းကြီးရတော့မှဘာမှမဖြစ်သေးတဲ့ပက်လက်ပဲအိတ်တက်နေတဲ့ကလေးလေးကိုဒါလိုမျိုးလို့ချစ်ခိုးပြီးဆိုကြတဲ့ကဒီသားရဲ့ဟိုရဲမလေးရတော့ပြဘလို့ဘုံတန်းကြီးမားတယ်လို့ပြောတော့တာပေါ့။အဲ့ကြတော့သူချီးကျူးတာပေါ့ဆိုကလေးလေးတော့သူပူတာတာတွေတော့သူချစ်တိုက်တာတွေတော့အဲ့ဒီလိုမျိုးတွေကသူကအဲ့ဒါဝတ်တာသွားတဲ့ခါကျမေ့ပါမေ့သွားတော့အဲငါတော့ချော့ကြတာအဲ့တိုင်ချော့ကြတာအဲ့တော့ငါလည်းပဲတိတ်သွားရတာအဲ့လိုချော့တော့ငါဝတ်တာပြီးတော့တကယ်ဆိုတော့ငါဖခင်ကငါ့ကိုချစ်ဖို့ခါရတာဘာလို့လဲဟောသူတွေ့တာပေါ့ဗျာတော့တွေ့တဲ့ခါကျတော့အခုကျတော့ဒီကဘာဒုက္ခလိကနဲ့လည်းမတွေ့ဘူးသမုဒိသစ္စာနဲ့မတွေ့ဘူးပရမတ္ထသစ္စာနဲ့လည်းမတွေ့ဘူးအဲသူဘာနဲ့တွေ့တယ်လဲလို့ဆိုတာကတော့တာမယိုးယိုးလူတွေ့နေတာမျိုးနဲ့ဆိုရယ်ယိုးလူကဘယ်လိုတွေ့ပါလဲကလေးလေးတယောက်ပြစ်ထားတယ်ဆိုရင်ပြစ်ထားတဲ့ကလေးကလည်းပဲတခါသူညံ့နေအောင်ငိုးနေတယ်လို့ဆိုဟုတ်ပါ့မလားတော့ဒါအခုဖြစ်ပါလဲပဲရှိတာပဲကလေးလေးတွေကိုပြစ်ထားတာတွေပေါ့နော်အထိုင်ဒီပဲဒီဆိုရင်အမိုက်ပုံထဲမှာကလေးတွေလာပြစ်တာတွေ့တော့ကြွားတယောက်ကိုပေါ်ပါတယ်ပြောပါတယ်ကြာတော့ကြွားရိုးရိုးသူ့ဘဲဆောက်ပေါ့နော်ဘဲဆောက်အမိုက်ပုံကြီးမှာလူတွေလည်းနေနေကြတာလေအများကြီးပဲလို့ပြောတယ်သူ့ကလေးတွေလာပြစ်ကြတယ်လည်းရှိတာပဲလို့ပြောတယ်ကြာတော့အဲ့လိုဘဲဆောက်အကြောင်းရေးခဲ့တဲ့စာလေးတို့ကိုခိုင်ရင်ကနေပြီးတော့သိရတာပါဗျာအဲ့ဒီသူကလည်းကျုပ်တင်ရင်းနှီးတဲ့သူဖြစ်တယ်ဆိုပြောပြလို့ပေါ့နော်တကယ်ကြတော့လို့ကလေးကိုပြစ်လိုက်တယ်ဆိုရင်လည်းကလေးကမဝဝူးလို့ဘာလို့သူ့အမေကချစ်တယ်လို့သူ့အမေကမှလွမ်းနေလို့ကလည်းသူ့ကဖြစ်တာပါသူ့အမေလည်းမသိပါဘူးသူ့အမေချစ်တာလည်းသူမသိပါဘူးအ
ဲ့လိုဆိုတော့လေသူဒီလိုမျိုးလိုဖြစ်ထားတယ်ဆိုလဲနည်းနည်းအုပ်ကလေးပါလေးတဲ့တော့ဖြစ်ထားပါတော့။ပိုက်ပြစ်တယ်လို့တော့ကိုယ်ကပြစ်လိုက်မှာမဟုတ်ပါဘူး။အဲ့လိုဆိုတော့ပြည့်စိတ်လည်းကိုက်မှာမဟုတ်ပါဘူး။ဘာမှဖြစ်မှာမဟုတ်ပါဘူးဆိုတော့သူလည်းမငိုဘူးပေါ့နော်။ကလေးတွေကအဲ့လိုပြစ်ထားခဏပဲပဲ။ပြစ်ထားခဏတဲ့ကလေးတွေကမငိုကြပါဘူးဆိုတော့။ဒါဘာလို့လဲမငိုတာတော့သူတို့ကဘာမှသိတာပါမရှိသေးတာဆိုတော့မငိုတာပေါ့။အော်ဒီလိုဆိုတော့သူကတွေးပြီ။ဘာတွေးလို့ဆိုတော့အော်ငါ့ကိုငါ့ဖေချစ်ခေါ်တာမငိုလို့ငါ့ချစ်ခေါ်တာ။မငိုတော့သူတာဝါတာပြီးတော့ပေါ့။အဲ့ငါဘာလို့မငိုတာလဲ။အော်ငါဘာမှမသိရလို့မငိုတာပေါ့။ဘာမသိတာလဲ။မဆင်းရတာကိုမသိဘူးလေ။အဆင်းရတာမသိဘူးလို့ဆိုရတာကြတော့အေးဆင်းရတာမသိတာကဘာဖြစ်လို့ဖြစ်တာလို့ပြော။တကယ်တော့ဆင်းရတာမသိတော့ဒေါသလည်းမဖြစ်ဘူးပေါ့။ဒေါသမဖြစ်တော့လည်းစိတ်မဆိုးဘူး။စိတ်မဆိုးတော့လည်းမငိုတာပေါ့တဲ့။သူအဲ့ဒါတွေ့တယ်။အဲ့ဒါလေးတွေ့ရင်ကနေပြီးတော့သူအဖြေထုတ်တယ်ဘယ်လိုပြေထုတ်လာလို့ဆိုတော့အေးငါတို့ဒါတို့အုတ်ချုပ်လာခဲ့ရတဲ့လူတွေဒါတို့ကသုံးမပြီမဲ့မရတာဟာဘာဖြစ်လို့လဲဆိုတော့သူတို့သိုးဝါတာရဲ့အကြောင်းကိုသူတို့မသိဘူးပဲသူဆိုရင်သူတို့သိုးဝါတာရဲ့အကြောင်းငါအရင်ကလည်းမပေါ်နိုင်ဘူးဟောခုကြတော့သူတို့သိုးဝါတာရဲ့အကြောင်းဟာသူတို့စီမှာတစ်ခုကတ်နေလို့ဆိုတော့အဲ့ဒီသိုးဝါတာကဖြစ်တာအဲအဲ့လိုမျိုးလိုရတယ်ကိုကြားနေပြီတော့ဆိုးဝါးပြီဆိုဆိုးဝါးခြင်းအကြောင်းဆိုးဝါးခြင်းအကြောင်းကဘာလို့ဖြစ်တာလို့ဆိုတာနောက်ထပ်တစ်ခါလဲဝိဘက်ပေါ့ဗျာအရင်တော့ဆိုးခွေးပြီးတယ်မတိနွမ်းသာဆိုးခွေးပြီးတာဝိဘက်အဲ့ဒီဝိဘက်ကနေပြီးတော့ကိလေသာကိုဖြစ်စေတာအဲ့ဒီကိလေသာကနေပြီးတော့တဏ္ဍာကိုဖြစ်စေတာအဲ့ဒီကံကနေပြီးတော့ဝိဘက်ကိုဖြစ်စေတာလူတွေကတဏ္ဍာရဲ့ဝိဘက်ရဲ့ကိလေသာရဲ့သုံးခုပါလူပေါ်မှာလဲမပြတ်လဲကံပြတ်သွားရဲ့ဝိဘက်ဖြစ်တယ်ဝိဘက်ဖြစ်သွားရင်ဝိဘက်ကလည်းပဲတရက်လည်းမပြောက်ဘူးတစ်သက်တည်းမပြောက်ဘူးမဖြောက်နိုင်ရင်ဖြောက်နိုင်ရင်တော့ပြောက်တယ်အဲ့မဖြောက်နိုင်လို့ရှိရင်တရက်ကလှုပ်ထားတဲ့ဟာလည်းတစ်သက်လည်းမပြောက်ဘူးအဲအဲ့လိုဆိုတဲ့အခါကျတော့အော်ဒီလိုမျိုးတံပြာလဲတာပါလားလို့သူသိသွားရတာဒီတော့သူအဲ့ဒါကိုဘာစပြောတော်ဦးလို့ဆိုတဲ့အခါကျသူဖျားဖြစ်တာကသုံလားပြည့်နေညလင်းကနေလေးပါတော့တော့ဒီလိုပတ်တဲ့ကလေးအော်အယုတ်တက်ပြီလို့ကစုံလာပြီတော့တရက်တည်းရောက်တဲ့အခါကျသူကနေပြီးတော့ဥဒန်းကျူးလို့လာတယ်အဲ့ဥဒန်းစကားကလေးကပါလဲလို့ပြောနေကဇာတိကတာရံတတဝိတာအနေဟုတံဒါကရံဒွေတံတောဒုက္ခဇာတိဘုနာဘုံနန်းနဲ့ဘုန်းကြီးတွေကိုပြောပြောအခုခေတ်မှာအိမ်ပါဘုရားလေးတစ်ခုတိုးခဲ့တယ်ဆိုရင်အိမ်ဘုရားလေးကိုအနေကစားတင်မယ်ဆိုဘုန်းကြီးတွေပြန်ဘုန်းကြီးတွေပြင်ပြီးတော့ဘုန်းကြီးတွေလက်ထဲမှာပူရောဇာလေးတွေဖြစ်တယ်ပေါပေါလို့အဲမြတ်တို့ပေါ့ဗျာတော့ပန်းတို့အကြက်ချာလေးတွေတဲ့ပေါ့ဗျာတခါဘုန်းကြီးတွေလက်ထဲထည့်ပြီးတော့ဘုန်းကြီးတွေကိုဖြစ်ဘုန်းတိုင်းတော့ဘုန်းကြီးတွေကဘာလို့လို့ဆိုတော့ဩဒါရွတ်တာပဲဗျာတော့အနေကဇာတိတန်တာနေကဇာတိတန်တာကဘာတော့ဆိုလဲသူတို့လည်းပဲဂယုတိုက်တဲ့ပုံရှိဘူးရတော့တကယ်တော့အနေကဇာတိတန်တာရံတန်တာဝိတ္တအနေဖြစ်တယ်လို့ဆိုတာအဲ့နာမကန္တရီယာကလဲတော့နေတယ်လဲနေတာဖြင့်ငါပြည့်မတိပါဘူးငါကိုယ်ထဲမှာဒီတန်ကြာလဲနေတယ်လို့ဆိုတာအနိဗ္ဗိတညကိုယူလို့မရပါဘူးလို့ပထမကံကပြောရင်အနေကဇာတိသာသာရံသာသာဒီကံကနေပြီးတော့ဝိရဖြစ်တာအစပဲဘူးစာဝင်အဲအနေကဒီဝိရဝင်တာလည်းငါပြည့်မတိပါဘူးယူလို့လည်းမရပါဘူးပထမကံကပြောလိုက်တဲ့အဲ့တည်းအဲ့ဒါပြီးတဲ့ခါကျတော့အေကဇာတိတန္တရာတတဝိတာအတိဝိတာကဟကာရံဂွေတံတော့ဒုက္ခဇာတိဟူနာပေါ်လာအေးဒါလို့ဆိုရင်တော့အဲ့ဒါကိုတော့ဖြင့်ငါရှားပဲဆိုပြီးတော့တောထွက်လာတာပါတဲ့ရှားပဲဆိုပြီးတောထွက်လာတဲ့ခါကျတောထဲရောက်တဲ့ခါကျသူကယူမတွေအာယူပါတွေပြည့်ပြတ်တာပေါ့ဗျာယူမတွေအာယူပါတွေပြည့်ပြီလို့ဆိုတဲ့ခါကျတော့ပို့ပြီးတော့လည်းဇက်ကလဲတာပေါ့ပိုးရှုပ်သွားတာပေါ့တော့နာကိုယ်တိုင်းကမရှိတော့ပါဘူးခါတော့ပါတော့ဒီပရပတ်ကြီးရောက်သွားတဲ့ခါကျတော့ပိုးပြီးတော့မတိတာဖြစ်သွားတဲ့ခါကျတော့ကာကရဂွေတာတော့အဲ့ဒီခုနကဒီဒုက္ခအိမ်ကြီးကိုဖောက်တယ်ဒုက္ခအိမ်ကြီးကိုချတာတဲ့ဒုက္ခအိမ်ကြီးဖောက်တဲ့သူဘယ်သူလဲလို့ချတဲ့ခါကျရှာတဲ့အတွက်ကိုပဲသူကပိုးပြီးတော့တခါတဲ့
哦，都看你啊，要多少了？都看他的五大功能，是不是？他不加把它，还是不要了，是吧？哎，要不然他加把它，哪家的家庭好点，哪家的个？你都看要大爷，皮克雷姆，啥地来的，是吧？啊，不那个啊，哪家的？哪家都看要好点，是不老早的？是不他加把它不？哎，那家的哦，我不是回来的，这路上把它，别说把它，就说没拿把它把来看看的。啊，公路啊，你堵路大哩，咱家你路大哩，路大哦，堵标了呀都。哎，那把标了来路费了，你简单的要来你那里交，路里嘛简单的要来那交的，就没讲啥呀喏。哎，那路，就路边把路地啊都费了，堵啊，要不是那路来么路大路。哎，姑娘，表哥嘞，啊，爹妈嘞，没老多路路表叫我走呀。姑娘，多嘞，看你那里啊，爹妈嘞路表，啊呀，我路爹妈嘞路表啊，是不嘛地路路大路呀？哎，不嘛地路大，那嘞，不嘛地啊，爹妈嘞也路那呀？喏，哎，路出来看见了，哎，路安那苦，就上来点看见，咱们路边去吧，不着。哎，路边去呀，你们路路先上来点看见啊。那么牛大我别去偷大了是吧？那么牛大个钱，爸爸没吃了么牛大了，没红包，二爸讲了么红包呀？这目的讲了么红包？俺这该过去啊，不管你爸拉了牛大了没红包呢，啥都有了。现在你不是对了？有有对了，哎，有有对了，对吧？那表哥真的有嘞，就是的，葫芦表大的那来地大的，表大的那来地大的呀，哦，陆地系列主播呀。哎，路牛路葫芦表达到了来不及，葫芦表达到了对来地呢，我都对起呢，在吃了西拉的那个，对吃那个你来不及了，是喏。哎，你多少哦？那都不比来么好，不比来么好，不就是那个？奥迪车那个？啊，都比来奥迪车嘛？看，都比来奥迪车那路牛哦，我路牛蒙啥比较好点噻？好了，对方产业的出来。อนุมีวงซาลุเนี่ยอเมริกานี่ตัวเลยฮะพยายามตีได้พยายามสาบจับอยู่เนาะเออเฮาเดเนียวชีดิฮะรู้เป็นโหนัวแล้วเสียวไปพามาละโหเออไอ้ดูตัวรู้ชื่อแล้วออดิเซ่ไอ้ใส่ไอ้ใส่ไอ้ใส่โหหรอล่ะไอ้ใส่ตะบะเดเรใต้บัญญัติยีไอ้ใส่แล้วรู้เป็นอย่างตัวอ๋อโนเวลเนี่ยลิขิตาแบบออดิเซ่แม่เนี่ยพอพี่รู้แล้วรู้สึกตุ๊กแกรู้ว่าจ้องทุกข์นะจ้องตาฤาไม่ลงไหนรู้ป่าวเหรอเอ๊ะกะอเมริกาหนีไปแล้วตะคาลูเดียวแล้วเวออดิเซ่ฉี่ได้เลยเนี่ยไอ้ออดิเซ่อ่ะတော့ไม่รู้เหมือนกันตุ๊กแกเล็กๆเนี่ยกว่าจ้องทุกข์ไหลรู้จ้องกูมาท้าอ่ะเวเนี่ยตุ๊กแกหนีไปแล้วกระซ้าจาเล็กๆธาตุเวราซีฤาแต่กระซ้าไข่ตาเอ๊ะหลัวหนีไปแล้วตุ๊กซื้อเยตุ๊ดีถွေซ้าราโกก็อะคุตะถองไม่กะรู้อยู่เลยตามพันธุ์เสร็จได้บาดิตูเวตีถွေซ้าเลยบอกว่ามีลงได้บาดิแหละตูเรอะดิชั่นโอ้อะดิชั่นตูเพียงแล้วตูเลยเวโนเวออเดนตมะเวเปียออเดนนี่สมะเวโอ้อะคุอังกฤษอ่ะนี่พี่รอดิบลักฮูยูตีเลยรู้ถွေตูเลยเออตูนามเวก็ตูเลยไม่ตีนามเวก็ไม่รู้ชื่ออะไรเออตูเลยเวออเดนเซเวเปียจ้ะพอเก่งเหรอเอ้ยโหเฮ้ยโอเคแกดูแลออดิชั่นมั้ยตะเกยสรอกดูแลเว้ยตะคาเรบ้าบ้ากูไอ้จี้กูไม่ด้้วยดอกกูจะบอกจ๋าว่าตัวเออดูอ่ะเว้ยโหคาราเบลโฮยูดูอ่ะดิดูเดียวก็นี่พอทุ่งไหนนะครับเนาะไอ้เหรอฮะตูเนี่ยดาวไล่หนีได้หลูอ่ะไม่อยากรู้ฮะลูกตูว่าจะดูด้้วยมาอผิดเนี่ยเดี๋ยวนี้เดี๋ยวนี้เดี๋ยวนี้เสร็จๆๆๆไปด้้วยตัวมาดาริยะตะคาเรย่าดาริสวยจ้ะตุ๊ดโบราณพญาแล้วเว้ยตุ๊อผิดเนี่ยนี่ไปด้้วยตัวพี่ก็นี่ด้้วยตัวได้ครั้งจ้ะอ๋อตูแล้วเว้ยที่อริยะติสสาสรอกยောက်ดอล่ะเหรอเนาะไอ้เราตัดได้ดาอีกงชุบจอกว่าเราดูว่ารู้สึกเนาะပြောได้สกาแล้วชี้ล่ะว่าเยโคโคดีดีสิแล้วยောက်ไปเนี่ยสรอกซุบดิไม่อยากแพ้นี่ว่าเว้ยตุ๊ดตุ๊ดฤตุ๊ดฤแล้วเว้ยပြောไม่สินเนาะตุ๊ดฤมาชี้นี่แหละวิบัติก็ไม่ดีเออวิบากก็ไม่ตีได้ขาจ้ะတော့တို့อ่ะตีပြီးနောက်มาวิบากก็ဖြစ်တာပါ ਨੇ လည်းပဲထေရဝါဒရဲ့တရားချက်အောက်မှာနေရတော့ခံယူတာပေါ့ဗျာတကယ်တော့တို့တို့วิบากတွေတို့တို့ဒီမှာရှိပါတယ်တို့တို့မတီနိုးနာကြတဲ့ကကိုယ်မေဖျားကိုယ်ဆက်ဆံနေတယ်မာရွဲ့ ਨੇ
ကံရဲ့အကျိုးဥပဒ်တွေလည်းကျုပ်တို့သိရှိတာပဲနည်းနည်းကြီးလာပါကိုထင်းတယ်လို့ကိုလုပ်တဲ့ဥပဒ်တွေလည်းရှိတာပဲအဲသူများလိန်နေဆိုလဲလိန်နေဥပဒ်တွေရှိရခိုးတယ်ဆိုလဲခိုးတဲ့ဥပဒ်တွေဖြစ်တတ်တယ်ဆိုလဲတတ်တဲ့ဥပဒ်တွေဖြစ်အမျိုးမျိုးပေါ့ဗျာဖြစ်တယ်ဆိုရင်လည်းဖြစ်တဲ့ဥပဒ်တွေဖြစ်မျိုးမျိုးပေါ့မုန်းတယ်ဆိုရင်မုန်းတဲ့ဥပဒ်တွေဖြစ်သူကပြောမယ်ဆိုရင်တော့အဲ့ဒီဥပဒ်တွေကရုပ်တွေလည်းပေါ်နေစေတယ်အဲ့ဒီဥပဒ်ကတော့စိတ်ပါပဲအဲ့ဒီစိတ်ကလည်းအဲ့ဒီစိတ်ကလည်းပဲအဲရုပ်ကိုလည်းဖြစ်စေပြတာဆိုတော့အဲ့ဒီရုပ်ကတော့စေတစာရုပ်ပါပေါ့နော်စေတစာရုပ်ဆိုတာသူတို့ရဲ့ဝိဘက်ရုပ်တွေပဲဒါပေမဲ့ကျွတ်တို့ကလည်းရုပ်တွေကိုတိတ်ကိုခွဲထားတာမဟုတ်တာဆိုတော့လူတစ်ယောက်နဲ့တစ်ယောက်ကတူးကိုမတူလူတစ်ယောက်နဲ့တစ်ယောက်တူးကိုမတူတာဘာဖြစ်လို့လဲဆိုတော့အဲ့ဒီကံလုတ်တဲ့ဟာတွေနဲ့ဝိဘက်ဖြစ်တာတွေကတယောက်နဲ့တယောက်တူးကိုမတူလို့မဟုတ်လို့မတူတာလို့ပြောကြပါလို့ကြာနော်ဩအဲ့ဒါ၄ဆိုတော့သူ့ဝိဘက်တွေတိကြတာပါလို့ဒါလိုပြောရမှာပေါ့နော်ဘုရားဗျာကိုးွယ်တယ်ဆိုတော့ဝိဘက်ကိုတိကြပါလို့အဲဝိဘက်ကိုတိလို့ရှင်တော့ဝိဘက်ကဆွေးကြောဆိုကျွတ်ကဒီပန်းမင်းကနေမပန်းနေပွင့်တယ်ဆိုရင်မင်းသူ့ဘာတူပွင့်냐ပဲကျွတ်လို့နေပါဆိုင်လို့လဲเนาะဒါပေမဲ့ကျွတ်ကဒီလိုပန်းမျိုးကိုနှစ်သက်နေတယ်လို့ဆိုရင်ဝိဘက်ကရှိနေပြီရှိနေအာပန်းမင်းတွေဟာဝါတိုင်တဟာပန်းမင်းကပွင့်တယ်မွေးတာလေလုံးဝပါညာနေဟောဒီလိုဖြစ်တော့တာမဟုတ်လားဗျာဒါပါလဲလို့ရှင်တော့ဒီဝိဘက်စိတ်ကထလာဒီပမ်းမင်းတွေ့ရလို့ပမ်းမင်းကညှို့လို့မဟုတ်ဘူးအဲသူ့ဥပ္ပစိတ်နဲ့သူထတာအဲ့လိုထပြီလို့ဆိုတဲ့အခါကျလူစင်တော့ဒီပန်းတော့ခူးမှာပဲပါပါညာတော့ပြန်ပြီးတော့တခါလဲကံနေအထိလောက်တော့မှာပေါ့နော်အဲအဲ့လိုကံနေလို့ကံနေကနေတခါဝိဘတ်တွေဖြစ်ဝိဘတ်တွေကနေပြီးတော့ကိလေသာတွေပေါ့ကိလေသာတွေကနေပြီးတော့ကံကံနေလို့ကျွတ်တော့တန်တရားလဲတယ်ဆိုတာအိတ်တူကလဲနေတာတော့မတူဘူးအိတ်တူကတော့ဟိုဘွားဒီဘွားလားဒီဘွားကနေပြီးတော့နောက်ဘွားသွားဟောအဲ့လိုတွေမဟုတ်လားအဲ့လိုဆိုတော့ဒါဟိတုရဲ့တန်ပြာကျုပ်တို့ဗုဒ္ဓရဲ့တန်ပြာကကံကနေဝိဘက်ဖြစ်ဝိဘက်ကနေကိလေသာဖြစ်ကိလေသာကနေကံဖြစ်ဒါရီကလည်းနေတာကျုပ်တို့ဘဝတွေပုံစံတွေအမျိုးမျိုးပြောင်းကုန်ကြတာပေါ့လားတယောက်နဲ့တယောက်မတူညီနေကြတာအဲ့မတူညီနေကြရာနေပြီးတော့ဟွန်းသူ့ခါပဲသူတိပြီးတော့ငါ့တော့ဖြစ်မြစ်ထားတယ်လို့ဟာတို့ပေါ့ဗျာဒါအဲ့လိုလို့ရင်မခံနိုင်ဘူးရတော့အဲ့တော့ तू ကငါမြောက်ပေးနေတာဟာအဲ့လိုဆိုငါ့ကိုတကယ်ကိုမြောက်ပေးနေတာငါတော့လုပ်ကိုလုံးပါပဲဆိုတာပဲဒါလည်းဝိဘက်တွေပဲလို့ပြောကြလို့ပေါ့ဗျာနော်လူတွေတယောက်နဲ့တယောက်မတိတာဟာပြောမစင်တော့ဘာကြောင့်မတိတာလဲဆိုရင်တော့ကျွတ်တော့ဘုရားမတိလို့လေဖြစ်တာဘုရားအကြောင်းကိုခုနလိုစိတ်စိတ်ဖြာဖြာကလေးတကယ်အရှိပမာဏအတိုင်းအတိတန်ရအောင်မတိတော့ဘာဖြစ်တော့ဆိုတော့ဘုရားဖြင့်ရှင်းဝတော်ဘဝဖြစ်တာတွေမဖြစ်တာတွေမပြောပါဘူးလို့အကျိတ်20မကပြောပေမဲ့ဘာဖြစ်လို့ဆိုတော့ကျုပ်တို့ဗျာအပြည့်ဘုဘဘွားရှင်မင်းကြီးဖြစ်လိုက်ငကားကြီးဖြစ်လိုက်ခါတဲ့အမျိုးမျိုးဖြစ်ပြောမစကုံတဲကြီးဖြစ်လိုက်ပြောမစနွားကြီးဖြစ်လိုက်အဲရင်ကျွဲကြီးဖြစ်လိုက်ခွေးကြီးဖြစ်လိုက်တယ်ကျုပ်တို့ဗျာခွေးလည်းဖြစ်တာပဲတကယ်နော်အဲအဲ့လိုဆိုတဲ့အခါကျတော့ဟာတကယ်ကိုပဲဒီဗုဒ္ဓဘုရားကိုအလွဲတွေနဲ့သူတို့ထင်တယ်လို့ရေးထားကြကြတာလို့အဲ့တော့ဇတ်တီထဲမှာပါတာပေါ့ဗျာ950ဇတ်ထဲမှာဆိုလို့ဆိုတော့ပါတာပေါ့နော်တကယ်တော့ကျုပ်တို့ဗျာကိုအတ္တိဘာရဏတိယံပြေပဒတ်တိရေသာကိုရှိရှိတော့ဟာတဲ့ဘာရဏတိပြီဆိုတာပါတဲ့ပြေပဒတ်ဆိုတဲ့ရှင်ပြန်ကြီးမင်းပြူတော့ဘောပေါ့အဲတုက္ကရယောနိယာဩခွေးမျိုးနိုင်ပေါ့နော်ဩဗုဒ္ဓရှင်ပြန်ကသူကတော့ဖြစ်တာတဲ့သူကခွေးဖြစ်နေတဲ့ချင်းကဲအဲ့လိုနဲ့သူကဇာလန်းလောက်တော့တာပေါ့နော်မခွေးရလည်းပဲတခါတည်းဘုရားအတိမျိုးလို့လို့အရိယတစ္ဆာတည်းပဲပြန်ပြီးတော့သူကပြောတော့တာဗျာခွေးရဘယ်လိုလုပ်ပြီးအရိယတစ္ဆာတိပါတော့ဗျာနော်ဟောသူမျိုးတွေကဆိုတဲ့သူရှင်မင်းကြီးစီးတဲ့ယထာကြီးကိုဝိုးဝိုးတွေကရွာလုံးလို့ဝိုးကြီးဆိုတော့ဒါနဲ့တရေတွေကပျောက်ကုန်တာနဲ့ခွေးတွေကကြိုက်ကြတယ်ခွေးတွေကကြိုက်တော့ယထာကပြက်ရောပေါ့နော်ကျထားပြတော့ရှင်မင်းအတိရခကြကဲခွေးတွေတပ်ပြစားဟာလို့ခိုင်းတဲ့ခကြတော့သူတို့ဝေးထားတဲ့ခွေးတွေကိုတတ်အောင်နှစ်မျောတာဆိုတော့နန်းတော်အပြင်ဘက်ကခွေးတွေကိုတတ်တာပေါ့လိုက်တတ်တာပေါ့နော်အဲ့တော့အဲကျွတ်တို့ရဲ့ဗုဒ္ဓဖျားခွေးကနန်းတော်အပြင်ဘက်မှာရှိတာတဲ့အဲ့ဒါဆိုခွေးတွေကိုသူပြောတာပေါ့နော်ကဲဘယ်သူတို့နန်းတော်ရဲ့ယထာရဲ့တေးတွေကိုစားတာဟာနန်းတော်ခွေးတွေပဲဖြစ်မှာပေါ့ပြင်ဘက်ကခွေးဘယ်ဖြစ်နိုင်မှာလဲตั้วดิบิรอดันทรินเนี่ยโหไม่ยอกยอกอูคาเรไอ้ขุยอ่ะตั้วบิรอชิมิยะสิบาแต่คาเรตัวหลูสกาเนี่ยกูပြောတော့ล่ะเด้อဗျာถ้าผิดไหนบ่ล่ะဗျာเนาะบ่ผิดไหนเป็นแม้ห่อจุตุพุทธะဗျာคุยผิดออกไปไอ้แท้ๆมาแต่สู้รู้ดาก็
အဲ့လိုခွေးတယ်မကပဲနဲ့အများကြီးပါသုံးတော့အယုတ်တွေရေးတယ်ဆိုလို့ရှိရင်အဲ့လိုအကြောင်းအရာတွေပဲရေးကြတာဗျာနော်10မိနစ်ကျော်ဘူးပေါ့အေးကြော်ပြီးဆိုရင်တော့လည်းနည်းနည်းဟောရဖြစ်ရမှာပေါ့ဒါအဲ့တော့ဆိုလိုတာကတော့ဖြစ်အကျွတ်တို့ခရားဟာအဲ့ဒီလိုမျိုးလိုဇတ်တွေထဲမှာပါတဲ့ဟာတွေလည်းမဟုတ်ပါဘူးလေးအတင်ချေနဲ့ကဘာပေါင်းတသိမ့်ကသူပါရမီဖြည့်လာခဲ့ရတယ်ဆိုတာလည်းမဟုတ်ပါဘူးလို့ဒီလိုပြောကြဆိုတော့တကယ်တော့သူဟာသူ့ဘယ်ကနေမွေးပြီးတော့သူကလည်းပဲမင်းသားကလေးဖြစ်အဲနောက်ကြတဲ့အခါကျတော့အင်ချေမင်းသားဖြစ်ဖြစ်အဲလိုကနေပြောပါသူကဒီ auditive ဖြစ်တဲ့အခါကျသူများနောက်ကြည့်လိုက်နေတာမဟုတ်တဲ့အခါကျသူ့အသိနဲ့သူလုံနေတာဆိုကြသူကလောကကြီးပိုးနေတယ်လောကကြီးနားနေတယ်လောကကြီးသေးနေတယ်အဲလိုဆိုတော့ overdone အသေးလေးကိုဥစည်းပြီးတော့လုံနေတာနားဖြစ်တယ်အားဖြင့်ငါလောက်တာဖြင့်ဘယ်လိုမှမဟုတ်အောင်လည်းမတတ်နိုင်ဝနာအောင်လည်းမတတ်နိုင်သတိအောင်လည်းမတတ်နိုင်ဆိုတော့ဘာလို့လဲဆိုတော့ငါတော့တမနာလောက်ပဲဆိုတော့တမနာဆိုတော့ဘာလို့ဆိုတော့ဒီလူလောကအပြင်ဘက်ကခတ်သွားတဲ့သူကိုတမနာခေါ်တာပါဗျာအဲလိုနဲ့သူကတော့ထွက်တော့အဲလိုဆိုကြတဲ့အော်တီဇင်ကတော့ဖြစ်ပြီးပြီလို့ဆိုပြောကြသူပေါ်လာနော်အဲ့တော့ဖြင့်တုတ္တဗုဒ္ဓဘာသာတရားကိုတုတ္တကလည်းပဲတုတ္တဘုရားနောက်လိုက်ရင်းကနေပြီးတော့တုတ္တကနေပြီးတော့ဒီဘုရားတရားသိသွားတာဗျာဘုရားကအရိယတရားရှာတာဗျာဘုရားရဲ့တရားဘုရားနောက်လိုက်တယ်လို့ခါအရိယတရားရှာတာဘာလို့အရိယတရားရှာတာလို့ပြောတော့ခုနကမြမတရားကိုကြောက်ပေါက်သွားတာဗျာတော်ရဲ့ပြီလို့ကျင့်လို့ပေါက်တာမဟုတ်ဘူးသူ့ဘာသာသူနေရင်ကနေပြီးပေါက်တာလေအိုက်ပါဒီရောက်သွားဘာမှတခါလည်းမရှိတဲ့နေရာကိုကြောက်ရောက်သွားဘာမှမရှိတဲ့နေရာကိုရောက်သွားတော့မင်းကောင်းလိုက်တာဘာလို့ဘာမှမရှိတာတော့တစ်စီလည်းမရှိတော့ဘူးအာမရှိနေမှာတော့ဖြစ်เสียကြိုက်เสียလည်းမရှိတော့ဘူး။အဲဖြစ်เสียကြိုက်เสียတယ်ကြောက်เสียပဲเสียတယ်။အကုန်လုံးကနေပြီးတော့ပျောက်သွားပြီဆိုတော့ငါလွတ်လပ်သွားပြီပဲ။အဲငါတရားရရဘောလို့။အဲမင်းဘာအားထုတ်လို့တရားရတာတုံးလို့ခုကိုပြပေးတော့ငါလည်းဘာအားမထုတ်ဘူး။ဒါလို့ဆိုတော့မင်းဟာဗလပန်းကြီးဆိုတဲ့ဟာမျိုးလို့ပဲလို့။မင်းရတဲ့ဘက်ကမင်းလို့လို့ရတာမဟုတ်တာဆိုတော့လည်းပဲ။ဒါဒီဘက်ကမင်းအသုံးချလို့ရတဲ့ဘက်ကပေါ့။ဟုတ်တာဗလပန်းကြီးကဲမှာတကယ်ပါလို့။အခုကလည်းပဲဘာမှအထုတ်တာမဟုတ်ပဲနဲ့အတရားရတယ်လို့ထင်တော့ဒါလည်းပဲဗလက်တရားရတာပဲလို့ဘာမှမဟုတ်တဲ့အတရားနဲ့ကြီးရတာပေါ့ဗျာဒါနဲ့အဲ့ဒါကိုရှာရင်းကနေနောက်တော့ဒါအာယူပါလို့တက်သိသွားပြီတရားတွေကိုလိုက်ပြီးရတဲ့သူတွေနောက်ကိုအဲရိတ်တာတွေရိတ်တာတွေပေါ့ဗျာခေါင်းဆောင်တွေညောင်းလိုက်တယ်အဲ့ဒါသူတို့ပြောတဲ့ဟာတွေတည်းကသူတို့အကွက်တကွက်မြင်သွားတာပေါ့အဲ့ဒီအကွက်တကွက်မြင်သွားတာမရှိတာကိုသူတို့ကြည့်ဖို့သူပြောပြတဲ့အခါကျတော့အဲလဝါလေးဖြတ်ပြဘာရှိရောဘာရှိအဲခါကျတဲ့တော်ရဲလေးကိုယူပြီးလဝါလေးထည့်ပြီးဘာရှိရောတော်ရဲရှိတယ်ခါတော်ရဲကိုယူပြီးတော့ခါကျတဲ့ပြန်ပြန်ဘာရှိရောဘာရှိဘူးလို့ပြောတဲ့အခါကျတော့သူကတော်ရဲလေးနေတဲ့နေရာမရှိဘူးလားဦးဇင်တော်ကပြောလိုက်တာဗျာဟုတ်တယ်ညတော့ငါဟာရွယ်တယ်လို့ကိုကလည်းကိုဘာမရှိတဲ့နေရာကိုတည်တာဆိုတဲ့အခါကျတော့ဒါနဲ့အဲ့ဒီငါကဘာမရှိတာကိုတည်တာလဲဘာမရှိတာသူတို့လည်းဘာမရှိတာကိုတည်တာတခြားတခြားသူတွေလည်းဒီလိုလိုလေးကိုစိုက်တာကြီးပဲဆိုအဲ့လိုဆိုရင်ဒါဘာမှမရှိတာတကယ်ရှိလို့လားနဲ့ကိုမေးပြီးတော့အဲ့ဒါကိုရှာတာပြောပါစေတော့သူများပြောတဲ့ဟာကိုလိုက်ရှာတာမဟုတ်ဘူးကိုကတော့လိုက်ရှာတော့ဒါအော်ဒီတိဖြစ်တာအကြောင်းပြောတာเนาะသူပြတော့လိုက်ပြီးတော့အမေကိုခေါ်လို့အမေဆိုလို့လို့ကအမေလို့တည်တာတော့ဝေးလို့သူပြပြောလို့အဖေလို့တည်တာပြောမဟုတ်တော့ဘူးလိုက်ရှာရင်ရှာရင်လည်းဟောဒါအာကာသပဲဟာလို့တည်သွားရင်အာကာသလို့တည်တော့ဒါဟာအာကာသဆိုတော့သူကကံဖြစ်ပြီဆိုရင်သူလည်းဝိဘက်ကလည်းဖြစ်ပြီဟောလို့အာဝိဘက်ဖြစ်တယ်ဆိုရင်ငါဝိဘက်ဖြစ်လို့မရဘူးဟောလို့ဆိုငါကလူပဲဥသာအကတာဝိဘကဗျမာမမဖြစ်တာအဲဒါပါအကတာဝိဘဖြစ်တာအသေးချာဟုတ်တာနဲ့ဗျမာမမဖြစ်တယ်လို့ဆိုရင်မင်းခံယူထားလို့ဖြစ်ရမလားတော်တော့တကယ်တော့ခေါ်ဒီအကတာဝိဘဖြစ်တဲ့သူဟာဗျမာဖြစ်တာပဲလို့ဩဒါဗျမာဖြစ်ပြီပေါ့တော့အဲ့လိုလည်းဖြစ်တာပေါ့ဗျာနော်အဲအဲ့လိုဖြစ်တဲ့အခါကျမှအဗျမာဖြစ်ရင်မင်းမျက်စိကမပါဘူးလေဗျာလို့ပြောပါနားလည်းမပါဘူးလေကားမျက်စီလည်းပါနေပါနားလည်းပါနေပါပေါ့အေးသူမပါဘူးဆိုတော့ဟုတ်မဟုတ်ဘူးကွာဘောလို့ဆိုတော့အဲ့ဗြမာမှာလည်းပဲအသက်ရှိတာပဲအသက်ရှိတယ်လို့ဆိုရင်တော့အသက်ရှိတဲ့သူဟာ
တကယ်တော့ဝန်းကျင်ကိုတော့သူဆက်စားရတာပဲသူပြင်ဆိုတော့အသက်ရှိတဲ့ခါကျသူပြင်လည်းဝန်းကျင်ကိုဆက်တတ်တာပဲလို့နေရာဝန်ရပါဖြစ်မယ်လေလည်းပဲရမှာဖြစ်မယ်ရေလည်းရမှာဖြစ်မယ်ဩအကသပြင်မှာတကယ်ဆိုတော့သူပြင်နဲ့မြင်တာပေါ့လို့အဲ့လိုဆိုတဲ့ခါကျတော့သူလည်းဒါငါပြီဝဲတိုက်တဲ့ဟာလားဒါငါဆွန့်ပြစ်ထိုက်တဲ့ဟာလားလို့ဆိုတာတိဖို့ရံအတွက်ပရမတ်လိုတာပေါ့လို့ဒီမျက်စိကိုနားရဆိုလိုတာပေါ့လို့အားလုံးနားမျက်စိဟာလဲတကယ်တော့မတိတာတော့မတိတာပဲလို့ဘာမတိတာတော့လို့ဆိုတော့မှန်သားပဲဟာလဲလို့တော့မတိဘူးလို့မြင်တာတော့မြင်တာပဲလို့ကြားတာလည်းဒီတိုင်းပဲလို့အဲ့တော့ပြောပြစင်တော့သူများပြောတာတော့ကိုကလိုက်တော့တာမဟုတ်ပဲတဲ့ကိုကသာကိုခါလဲရှာတော့တာဖြစ်သွားတဲ့အခါကျတော့အားဒီလိုဖြစ်တော့ဘုရားကြီးကိုတွားမှဖြစ်တော့မယ်ကွာအရိယာတရားဖြစ်မှရှိအောင်ဆိုပြီးတော့ဘုရားကြီးတွားတဲ့အခါမှာအဲဘုရားကဘာပြောလဲဆိုတဲ့အခါကျတော့အရိယာတရားကိုပြောတဲ့အခါမှာခြေဘွားနောက်ဘွားတွေသူမယူဘူးလို့ပြောတဲ့အခါကျတော့ပြီးရောသူရောဘုရားကသူ့နောက်တော့လိုက်ကိုလိုက်ပါပဲဆိုတော့ဘုရားနောက်ဝယ်လိုက်တော့တာဗျာတော့အဲ့တော့အဲ့ဒါတည်းပဲအကျိုးရဲ့တရားတစ်ပါးတော့ဖြစ်နေနေမှန်းဆလို့ရတော့မှာပါပဲလို့သူပြောကြွားတယ်တော့အဲအဲ့လောက်ပဲကျုပ်ကတော့ဒါအခုပိုင်းမှာပြောထားပါတယ်เนาะဟုတ်ပါပြီအဲ့တော့ဒီမစားပြီးဒီရှိတာဟုတ်ပဲเนาะဒီမှာဒီမစားကြအောင်ပဲเนาะစားပါရှိတယ်ဟုတ်ပါအဲအဲ့လိုစားကြအောင်ပဲဆိုရင်စားပြီးနောက်ပိုင်းကျမှဆက်ပြောကြအောင်ဆိုเนาะဟုတ်ပါပြီဟုတ်ပါပြီဒီလိုဒီလို